真的包呢。这些呢苏格兰，苏啊乌里。အားလုံးပဲမင်္ဂလာပါလို့ဦးနိုင်စာနာအင်းလေးမှာတော့ကွန်ဆက်ပါလေဦးနိုင်တို့ဒီမှာဦးနိုင်မေဒီ page ပါအောင်ဦးနိုင်ရဲ့ page ပါပါရောင်းမို့တော့ကိုเนาะဒါအားလုံးလည်းအားပေးထားကြတဲ့ဝက်ချိုတော့အဲ့ဒါလေးဖောက်မယ်เนาะအဲ့လေးဖောက်ပြီးပြုတ်မယ်ဒါကတော့ဒီမှာလေ live ပေါ်မှာအခုလောက်ပြတာဖြစ်တဲ့အတွက်ကြောင့် live မှာမလို့ဦးနိုင်ကဒီပထမတရေကိုမတော်လိုက်တာเนาะခောက်ဆွဲပြုတ်သွားရင်ဘဲခောက်ဆွဲဘဲတစ်စိတ်ပဲဖြစ်ဖြစ်ပထမတရေကိုတုံပြေးတာเนาะဆိုရင်မလိုအပ်တဲ့ယောဂတွေတပေကျွတ်တာပါလေဖြစ်တဲ့တွေပြောပါတယ်เนาะအဲ့တော့ဒီကခောက်ဆွဲဖြစ်လာပြီးရင်အင်္ဂလိပ်နဲ့မိတ်ဆက်ပေးပါမယ်ဒီဥစ္စာကဒီနေ့ဦးနိုင်အိမ်မှာအိမ်ပြစ်ပေါ်တော့ဦးနိုင်လက်ဖြစ်လေးပေါ့ကျော်ထားတယ်ဝတ်သားလေးကျော်ဖြစ်ပါတယ်ဒါကတော့မုန်းနစ်ကျော်နဲ့မုန်းနစ်နဲ့တမျိုးလေးနဲ့လုပ်ထားတယ်ဒါကတော့ပေါင်မို့ကျွတ်နဲ့ပြန်ကပ်ပြီးကျော်ထားတာဖြစ်ပါတယ်နော်ဒါလေးကတော့ဦးနိုင်တို့ခေါင်းစဲလေးမှာထည့်ပြီးတော့ရောပြီးတော့စားဖို့နော်ကျေးဇူးမို့မင်္ဂလာပါမေသစ္စာမင်္ဂလာပါလာမြတ်တဲ့မင်္ဂလာပါအဲ့တော့မြို့ကြီးအမောက်တွေကိုမှားခိုင်းတွေတော့ကိုတိမိပွေလာတော့မယ်နော်ဒီမြို့ကြီးမုတ်ကိုဒီခောက်ဆဲထဲမှာထည့်ပြီးတော့မမြာကြီးလေးရဲ့တမြာသီးလေးထည့်ညှစ်လိုက်ရင်လုံးဝရှားလေးဖြစ်သွားတယ်နော်ရိုးရကြီးမုတ်နော်ဒီလာဝေမင်္ဂလာပါမမချယ်ရီမိုးမင်္ဂလာပါဒါရာမင်္ဂလာပါအေးအေးမြတ်စားကြပါလေဆိုရဲအဲခောက်ဆဲတော့လေမှာလို့ရပြီညီမလေးစားခြင်းဆန်းလို့လိုက်တော့ကိုထုံးရေမဝဲမပရေဒီနေ့အင်ဂျီလေးဝက်လိုက်ပြီဂျပန်နေလက်ဆောင်ပေးတဲ့အင်ဂျီလေးရမ်းမိုက်တယ်ဒီပါနော်ဒီနေ့ဝက်လိုက်ပါပြီလို့နော်ကျေးဇူးအများကြီးတင်ပါတယ်အင်ကြီးလေးမိုက်တယ်ညညထွန်းရေမင်္ဂလာပါယတိမင်္ဂလာပါယတိရေရလားညီမလေးဟွာပြန်လာပြီ notification ပြန်တက်ပြီလားစန်းထေးမင်္ဂလာပါအဲ့တော့ဒီလိုမျိုးခောက်ဆွဲကိုပြုတ်တဲ့နေရာမှာစောစောပြောတဲ့ဝတ်သားမုတ်တို့ကြက်သားမုတ်တို့မသုံးတတ်သေးတယ်သုံးလေးသုံးတာမရှိရလေဝတ်သားမုတ်ကြက်သားမုတ်လေးထုတ်ခဏလေးပြပြပေးပါခဏယူပေးပါအဲ့တော့ဦးနိုင်လို့ဆိုရင်အိမ်မှာဒီမျိုးဝတ်သားမုတ်ကြက်သားမုတ်တခါဘူးနဲ့အဲ့လိုဖောက်ပြီးထည့်ထားရတယ်ပေါ့နော်ဒီမျိုးအာဂျီနိုမိုတစ်စိတ်ကပဲထုတ်တာပဲနော်အဲ့ဒါလေးကိုတကယ်လို့ရေမြများกว่าသုံးပြီဆိုလို့ရှိရင်သူ့အထဲမှာရှိတဲ့အစာနဲ့ပဲကပြိလိုက်တဲ့အစာနဲ့သူ့တထုပ်စာကွက်တိနော်ဒါပေမဲ့ဦးနိုင်တို့ကကြတော့ဒီဂေါ်ဝီဒီလည်းထည့်မယ်ဒီပြီးအသားငါးတွေပဲထည့်မယ်ခါကြတော့ဒီဥစ္စာမလောက်တော့ဘူးမလောက်တဲ့အတွက်ကြောင့်မို့ဦးနိုင်တို့ကဒီနော်ဒီအာဂျီနိုမိုတိုတစ်စိတ်နော်အာဂျီနိုမိုတိုစိတ်နဲ့ထုတ်တယ်ဒါဆိုရင်ကြက်သားမုတ်နော်ဒီအားကိုကြက်သားမုတ်ဆိုလို့ရှိရင်ဦးနိုင်တို့ကအထဲမှာမသုံးမှုတဲ့လူတွေတော့ကိုပြောပြတာပါအထဲမှာတော့ဘယ်လိုဖြစ်လဲဆိုတော့ကြက်သားမုတ်ရယ်ပါဝင်တဲ့ပစ္စည်းတွေကနော်ကြက်သွန်ဖြူရယ်နောက်ပြီးလို့ရှိရင်ဦးနိုင်တို့မြေကောင်းရယ်၃မျိုးအနက်တိတာစူးစူးရှားရှားနဲ့ပါတယ်ပေါ့နော်အဲ့တော့ဟင်းချက်တဲ့အခါမှာဟင်းလေးကိုပဲထည့်နော်ဥမာဟော့ပေါ့လိုမျိုးတွေမှာအခုလိုမျိုးပြုတ်တော့ရင်ပဲဖြစ်ဖြစ်နော်ဒါမှမဟုတ်အသားငါးကိုနေဖက်တဲ့နေရာမှာပဲဖြစ်ဖြစ်နော်ဦးနိုင်တော့ဒီကောင်လေးကိုနောက်အသီးရွက်တွေကြော်တဲ့နေရာမှာအလင်းသစ်လို့သုံးလို့ရပါဒါကကြက်သားစာနော်နောက်ပြီးကြက်သားဝတ်သားဒါဝတ်သားပေါ့နော်ဝတ်သားမစားရပြတာကြက်သားပေါ့နော်ဒီလိုမျိုးဒါဒီကောင်ဆိုလို့ရှိရင်ဝတ်သားမဟုတ်ပါဒီကောင်ဆိုလို့ရှိရင်ဟင်းချက်လို့ရှိရင်အရန်ကိုအရသာထိထိမိမိနဲ့ကောင်းပါတယ်တခါတလေမှာကြက်သွန်ဖြူလို့
chất tông phiêu nó đâu xem rồi xịt ra mà biến là số xin à tao nó đâu xem rồi thì còn nên để lại rồi xin ya ta thi đi mình này alo quên đó bị số này khai ra đó cô lôi ra bốn giờ style chơi luôn ya nó ở đó đã à chôm mẫu đồ đã sĩ ngã mẫu đồ à tất tông luôn ya được thì còn số lối xin này tu này này tu ya ở tông mà này đã lấy ra đấy cái miu cho mà xí bộ lôi vào nó ở đây á cái lôi trên là số lối xin unai me di page မှာပဲဖြစ်ဖြစ် unai ရဲ့ page မှာပဲဖြစ်ဖြစ်မှာလို့ရပါတယ်အခုလောလောဆယ်တော့ကုန်နေပါတယ်အခုလောလောဆယ်က unai တို့က order လေးတွေပဲကောက်ထားပြီးမှတ်ထားပြီးမှဖြစ်ပါတယ်เนาะနောက်10ရက်လောက်နေကြမှာရောက်မှာဖြစ်ပါတယ်အဲခေါက်ဆဲလေးနဲ့ပွားလာပြီပွားလာပြီဆိုရင်ခေါ်ပြီးလေးနဲ့ထည့်လိုက်မယ်ခေါ်ပြီးလေးထည့်လိုက်မယ်ငါးသားလုံးထည့်မယ်ကြောက်ကြောင်းလေးထည့်မယ်ကြက်သားလုံးလေးထည့်မယ်ကြက်အကြောလုံးထည့်မယ်เนาะအဲ့ဒါလေးတော့ပြီအဲ့ဒါလေးကြောက်ထားရင်းနဲ့လေးစူလာအောင်ဝတ်သားမုတ်တထုပ်ဘယ်လောက်လဲတဲ့အေးမြတ်သူစားအင်ကြီးပိုစိတ်ဝင်စားပါတယ်ဟဲ့အိန္ဒိယဂျပန်နဲ့အင်ကြီးလိုချင်ဂျပန်နဲ့မှာပေးပါမယ်ဝတ်သားမုတ်က6000ကြက်သားမုတ်ကရောဝတ်သားမုတ်လဲ6000ကြက်သားမုတ်လဲ6000ပါအလေးကျင်ဘယ်လောက်ရှိလဲ30သားအလေးကျင်30သားလောက်ရှိပါတယ်ထိတိဦးနိုင်ရတော့အိမ်မှာမိဖို့တောင်းမှာသူတို့ဝယ်ပေးထားတဲ့နှစ်ပေါင်းများစွာကြာပြီဝတ်သားတွေကြက်သားတွေနောက်တစ်ခါကျကော်ရီချက်လို့ရှိရင်ဝတ်သားမုတ်ပဲ33ကြက်သားမုတ်ပဲ33လုံးဝထိမိနဲ့အရတာရှိပါတယ်နော်နောက်တစ်ခုပြောချင်တာကလေဦးနိုင်ကအခုဒီလိုမျိုးအစားလက်ရနေပြီးတော့ရောင်းဖို့လေးဖြစ်လာတယ်ဆိုတာကဦးနိုင်ဘာပဲစားဘာပဲချက်ပြဘာပဲ33နော် kitchen accessories အစားလူတွေအားလုံးလိုချင်ကြတယ်ယူချင်ကြတယ်နော်အဲ့လိုယူချင်ကြတဲ့အတွက်ကြောင့်မှားကြတယ်ရောင်းမေးပါလို့ပြောကြတဲ့အတွက်ကြောင့်မို့ဒီရောင်းဖို့ဆိုတဲ့ကိစ္စဖြစ်လာတယ်ရောင်းဖို့ဆိုတဲ့ကိစ္စဖြစ်ဖို့ဆိုတာလည်းမလွယ်ဘူးနော်နီးနားနိုင်အောင်မှားတာမဟုတ်ဂျပန်နိုင်ငံတိတက်မှားတာဖြစ်တဲ့အတွက်ကြောင့်မို့ပစ္စည်းမှားလည်းကြောက်ရတယ်နော်နောက်ပြီးတော့မှဘယ်လိုခေါ်မလဲအချိန်အကြာကြီးဖြစ်တော့ကိုယ့်ပစ္စည်းတွေနော်ဒီရောက်မရောက်ခင်အထိကိုလည်းနည်းနည်းဆိုရင်ပူပန်ရတယ်ပတ်စံတွေအများကြီးရှင်းရတဲ့ခါကျတော့နော်အဲ့လိုမျိုးလှုပ်ဖြစ်သွားတယ်နော်လှုပ်ဖြစ်တဲ့အခါမှာတချို့တွေကအဲ့လိုမျိုးဒီ live တွေမှာဆိုလို့ရှိရင်ပြောနေကြတာပေါ့နော်အရန်ကိုဒီဘယ်လိုခေါ်မလဲဥတိုင်အချုံမုတ်ပဲချင်းချင်းတက်ရှိပဲချင်းချင်းအသားမုတ်ပဲချင်းအောက်ကနေ9တော့ယူမယ်တို့နောက်ဘယ်အားဖြင့်ဘယ်လောက်ယူမယ်တို့ဘယ်အားဖြင့်ဘယ်လောက်ယူမယ်ဆိုတန်းစီပြီးတော့ပြောကြတယ်နော်ပြောပြီးတော့အယောက်100မှာပေါ့နော်အယောက်100မှာ3ယောက်လောက်ကဘာဖြစ်လဲဆိုတော့သူတို့ကတကယ်ဖုန်းလဲဆက်ကောအချုံမုတ်ကတဲ့အထုပ်သေးလေးလေးထင်လို့ဆိုသူတို့စိတ်ထဲမှာဒီလောက်ကလေးထင်တာလားမသိဘူးပေါ့နော်အချုံမုတ်ကိုလေနော်အဲ့တော့အဲ့ဒီအချုံမုတ်ကိုအဲ့လောက်ကလေးထင်လို့လားမသိဘူးအဲ့တော့အချုံမုတ်ကတဲ့အထုပ်ကြီးတယ်ဆိုတော့သူတို့မယူတော့ဘူးပေါ့နော်အဲ့တော့ဦးနိုင်အစပြောတဲ့က live ထဲမှာပဲပြောအချက်ပြုတ်တွေကိုတင်တဲ့ဗီဒီယိုတွေမှာပဲပြောဦးနိုင်အလေးချိန်အတိအကျနောက်ပြီးတော့ဈေးနှုန်းအတိအကျနောက်ဆက်တဲ့ဖုန်းနံပါတ်နော်အတိအကျမှန်ကန်ပေးထားပြီးသားလေနော်အဲ့တော့အားလုံးစားစီခြင်းတဲ့တဲ့ခေါင်းချုပ်ခံပြီးတော့လဲမှားတာခေါင်းချုပ်ခံပြီးတော့လဲလောက်တာdelivery အစအပ်တယ်ဆိုတဲ့ကဦးနိုင်တို့ဒါတွေလည်းအစနားမလဲဘူးအခုတော့နည်းနည်းလေးလူကြီးလဲလာတယ်ခေါ်မှာပေါ့ဒီ delivery တွေကိုခေါ်ပြီးတော့ပို့ရတဲ့ကိစ္စအခုဆိုဒီနေ့ဆိုပညာတစ်ခုထည့်ရပါလဲဆိုတော့ဘယ်ကိုပို့တာလဲလေရင်ထဲမှာရတယ်ပဲလေဒီနေ့လေရင်ထဲမှာရဆိုတော့ဘယ်ကိုပို့တာအဲ့တော့ဒီနေ့ဆိုတော်တော်ဝေးတယ်နော်မောင်းတော့လားအော်ဒါမောင်းတော့ပဲရှိသေးတယ်နော်မောင်းတော့ကနေမှာတာနော်ရခိုင်ပြည်နယ်မောင်းတော့ပေါ့အရန်ကိုသူကလိုချင်လို့အရန်သုံးချင်လို့ဦးနိုင်ရဲ့ fan မဦးနိုင်ရဲ့ပရိသတ်ပါဆိုမှာတာအဲ့တော့သူ့ကိုပို့လိုက်တဲ့ခါမှာရိုးရိုးတက်တဲ့ပထမတော့စာတိုက်ကနေပို့လို့ရမယ်ထင်တာအဲ့တော့ Delhi ကစာတိုက်ကိုလည်းရောက်သွားမဟုတ်ဘူးတဲ့လေချောင်းလိုက်လေရင်နဲ့ပို့မှရမယ်ဆိုတော့သူ့ပြန်ဖုန်းဆက်တော့သူကရပါတယ်ဦးနိုင်နဲ့ကိုကုန်ကြစိတ်ကတော့1000မပြည့်ဘူးပေါ့နော်လေရင်နဲ့ပို့ကတော့သူယူရမယ်ဆိုယူတယ်ပေါ့အဲ့တော့လူနည်းစုကတော့အဲ့လိုမျိုးဖြစ်တယ်ပေါ့နော်အဲ့လိုမှားတယ်ပေါ့မှားပြီးတော့ style နဲ့မှားတာတော့မသိဘူးမှားပြီးတော့ view ပေးကြအောင်အဲ့တော့အလုပ်တဲ့အချိန်လဲကုန်ပါတယ်အလုပ်လဲရှုပ်ပါတယ်ဦးနိုင်တို့ဖုန်းဆက်ပေးရတယ်ရှုပ်တယ်ဖုန်းကိုမကင်တော့တယ်ပို့ပြီးတော့ခောက်ကဆက်ပေးရတယ်အလုပ်ရှုပ်ပါတယ်တကယ်လိုချင်တဲ့လူတကယ်သုံးချင်တဲ့လူပဲဦးနိုင်ဖုန်းဆက်ပေးပါလို့ကျေးဇူးများတင်ပါတယ်လို့အားပေးတာအောင်လေနော်အဲ့ဒါတခါလေးပြောချင်ပါတယ်စိုးမေးရေမင်္ဂလာပါစန်ဒီဝင်းမောင်မင်္ဂလာပါအဲ့တော့နည်းနည်းရတာလေးကိုနည်းနည်းမီးကြည့်လိုက်မယ်ဝတ်သားမုံကထည့်လိုက်ပြီဆိုတော့အရသာနည်းနည်း
ပို့ပြီးတော့ပွင့်လာပေါ့နော်အဲ့တော့ငပြားကြီးလေးတက်လိုက်မယ်ခုနကကြတော့လူကြီးဘက်ကိုရောက်သွားတဲ့ခါကျတော့ခောက်ဆွဲပြုတ်လို့ရှိရင်အရန်နူးဣနေမှကြိုက်တယ်အိမ်ကလူတွေကတော့ခောက်ဆွဲပြုတ်ပြီးဟေးဆိုလို့ရှိရင်နည်းနည်းလေးဟိုဘယ်လိုခေါ်လဲယူနီလေးနဲ့အုပ်ထားပြီးတော့မှသူတို့စားနေတဲ့အဆင့်တွေပေါ့နော်နည်းနည်းမြည်လိုက်အောင်အဲ့တော့ဒီဝတ်သားလေးကြော်လေးကိုလည်းနောက်နေ့ကျရင်ပြင်ပေးပါအောင်မယ်နော်အဲ့ဒါလေးထည့်လိုက်မယ်ရပြီဆိုတော့ဒါနဲ့ပဲခတ်လိုက်တော့ဇွန်ကြီးလေးတစ်ချောင်းထပ်ပြီးကောင်းပါတယ်အရေးခတ်လို့မရဘူးနောက်အဲ့ခေါက်ဆွဲရလေအဲ့တထုပ်ဆိုတော့တော်တော်များများပါတယ်ဟိုဒီမှာခတ်ပြီးတဲ့အပြင်မှာအထဲမှာကျန်သေးတယ်ခေါက်ဆွဲတွေကနော်အဲ့တော့တောင်းအစားအသောက်နဲတဲ့လူဆိုရင်အဲ့ခေါက်ဆွဲကမကုန်ဘူးဥနိုင်မေးဒီဆိုမကုန်ဘူးအဲ့လိုဖြစ်သွားတဲ့အချိန်မှာတံမြာသီးကိုနည်းနည်းလေးရောက်ရှိပြတော့ညှစ်လိုက်တံမြာသီးစိတ်ကိုညှစ်လိုက်မယ်ညှစ်ပြီးလို့ရှိရင်စောစောကနော်ဥနိုင်တို့ယိုရီးယားနေမာယူထားတဲ့ဒီငြိုသီးချက်မို့မပြည့်နေလိုက်လေလုံးဝရှယ်ပဲထိထိရအောင်နဲ့စားလိုက်လို့ရှိရင်ရတော့ပေးစွမ်းတယ်ပေါ့နော်ဒီကငြိုသီးကဘာဖြစ်ရမလဲဆိုတော့ငြိုသီးရာခိုင်နှုန်း100ရာခိုင်နှုန်းဖြစ်ရမယ်ပြီးလို့ရှိရင်ဦးနိုင်တို့ကငြိုသီးစားဆိုတော့ဆက်ချင်တာဖြစ်နေတယ်မှာဆက်ရမယ်ပြီးလို့ရှိရင်မှုေးရမယ်နော်နောက်ပြီးတော့အဖက်ကလည်းအနေတော်ဖြစ်ရမယ်အဖက်ကြီးအရန်ကြီးနေလေပါဇက်ထဲမှာဝါတာခလုံးခလုံးနဲ့စားလို့မကောင်းအဲ့တော့ဒီငြိုသီးဒီဦးနိုင်တို့အကြိုက်ဆိုလို့ရှိရင်တော့ဦးနိုင်အစားတိုင်းပြီးတော့ဘယ်လိုလဲသူဒီငြိုသီးအနေနဲ့ဒါအဖက်ကပြည့်စုံတဲ့ size ပေါ့နော်အရန်ကိုအဖက်ကပြည့်စုံတဲ့အရာတောင်အနံ့ကောသူ့ရဲ့ size ကောနော်ပြီးလို့ရှိရင်ဟိုဒီနေ့ဦးနိုင်ပြောသလိုပေါ့တခုနဲ့စားနေတဲ့အချိန်မှာသူ့ရဲ့အထက်မှာငြိုသီးတွေမှာပါတဲ့အစီလေးဝါလိုက်လို့ရှိရင်အရန်ကိုမှုေးပြီးတော့ရတော့ရှိပါတယ်လို့နော်ဒါဒီနေ့လည်းဖုန်းဆက်ပြီးတော့အများကြီးမှာထားကြတယ်အဲ့တော့မှာထားရတဲ့တူချင်းစီကိုလည်းဟိုတိုင်းတို့ပြောထားတယ်နော်နောက်10ရက်လောက်ကြာပါအောင်မယ်လို့နော်နောက်10ရက်လောက်ကြာရင်တော့ပို့ပြီးမှဖြစ်ပါတယ်အဲ့တော့ဒီထဲမှာစောစောကဒီခေါက်ဆဲရဲ့ဒီဝက်အချိုပေါ့နော်ဒီဝက်အချိုရဲ့မှုေးပြတ်တဲ့ရနက်နဲ့နောက်ထပ်ထည့်လိုက်တဲ့နော်အရာဝတ္ထုလေးတွေနောက်ငပြာရည်နဲ့ဆက်ဆံမှုရှိတယ်လို့ရှိရင်ဝတ်သားမုတ်လေးရဲ့နော်တံမြာသီးလေးညှစ်လိုက်တာရဲ့နောက်ငြိုသီးပုံလေးရဲ့ထည့်လိုက်တဲ့အတွက်ကြောင့်မို့ပြည့်စုံတဲ့ခေါက်ဆွဲလေးတစ်ဝက်ဖြစ်သွားပြီနော်ကျုပ်ပါထည့်ရသေးကျုပ်တော့မထည့်တော့တကယ်လို့အိမ်မှာတော့အများနဲ့ရှိနေမှာခေါက်ဆွဲလို့ရှိမယ်ဆိုရင်ကြက်ဥရှိမယ်ဂေါ်ဘီတော့မဟုတ်အခြားအရွက်တစ်ခုရှိမယ်ပေါ့အဲ့တော့မိဖို့ကြောင့်လည်းမှာဂေါ်ဘီတော့မဟုတ်အခြားအရွက်တစ်ခုရှိနေမယ်ဆိုလို့ရှိရင်တော့ခုနကတော့ဒီခေါက်ဆွဲလေးကိုစားတဲ့အခါမှာအဲ့လိုမျိုးလေးပေါ့နော်အရွက်တစ်ခုတော့ထည့်မယ်ပြီးလို့ရှိရင်ကျုပ်ကအမြဲရှိနေကြမှာဆိုကျုပ်ထည့်ပါနော်အဲ့ဒါဆိုโอเคပါတယ်တင်းနေအောင်နဲ့ဖျားရှိကို Facebook လိုက်တာ online live နဲ့တန်းတိုးတော့တာပဲမတ်တရား online live နဲ့တန်းတိုးတာဖျားရှိကိုပြီးတော့ online live နဲ့တန်းတိုးရဆိုတော့ပျော်သွားတာလားမပျော်သွားတာလားပြောပြပါဦး collagen ကတော့မတောက်ရသေးဘူးတဲ့အဲ့ဒါတောက်တော့လေးညီမလေးကမြေစာအုပ်ကိုညီမလေးဟင်းချက်စားလေအသားရည်နဲ့ချက်စားလေးညီမလေးရီတက်ငရုတ်သီးမုတ်ဘယ်လိုရောင်းလဲငရုတ်သီးမုတ်ကဒီတပူးစာလောက်ရှိတာပေါ့ဒါတပူးဒါတစ်ထုပ်ကိုဒီတပူးပေါ့အဲ့ဒါဘယ်လောက်သား30သားလားအဲ့ငရုတ်သီးကမသိဘူးဘယ်လောက်သားလဲတော့ချိန်ပြပါအတိအကျပြောကြပါအဲ့ဒါကအဲ့ဒါကပဲပြောမှမသိချိုကိုစားပါအောင်ညီမလေး30သားနည်းနည်းတာပေါ့အဲ့လောက်ရှိမယ်ညီမလေးဒါကြောင့်ပါ
ခေါင်းထက်ကျော်မင်္ဂလာပါချက်စုံလေးလုံးဝစီးကြွားကြကိုကိုက်နေတာမျိုးမျိုးမင်္ဂလာပါချုပ်ကိုရေးမင်္ဂလာပါဖြူနေမင်္ဂလာပါဒီနေ့တင်ပေးထားတဲ့အာဂျီနိုမိုတိုဂျမန်စစ်ရလာတဲ့လုံပဲညီမလေးခေအောင်ပါငေသီးမုတ်ကလေဦးနိုင်မေဒီ page မှာလည်းမှာလို့ရတယ်ဦးနိုင် page မှာမှာလို့ရတယ်ပြီးလို့ရှိရင်09968586 ကိုဖုန်းဆက်ပြီးတော့လည်းမှာလို့ရပါတယ်ဆိုတော့ဒီကမေးတာဘာလဲမသိဘူးမေးပါတယ်ဘာအဲ့ဒီနေ့တင်ထားတဲ့အော်ဆွန်ဆက်လက်ရိုးတော့လေတိုက်ကြလားလို့တရားချင်းပေးပါမတင်တာစားလို့မအချင်းလက်စားအဲ့ပကံမေးပဲဆိုပြီးဖယ်နေတာကိုလမ်ဘတ်နီလာဦးအေးခင်မေသိမင်္ဂလာပါဒါလေးကတော့ဒီနေ့ဘယ်အဆိုင်ကောင်းမကြည့်ဒီနေ့ကြော်ထားတဲ့ဝတ်သားလိတ်ဟောအောင်မနိုင်မင်္ဂလာပါ September book မင်္ဂလာပါအထက်မှာအသားလေးကိုလေကော်လေးနဲ့နည်းနည်းစီစီလေးလောက်ထားတော့ဝတ်သားလေးကအရင်စားတော့ကောင်းမျိုးလေးဈေးကသူသားရေးဈေးကငယ်သီးအပုတ်ကပါလေ9500ငယ်သီးအစိမ့်ပုတ်ကဘယ်လောက်လဲငယ်သီးအစိမ့်ပုတ်က1000ကျော်နော်ပေးတယ်မှာဝင်ကြည့်ရနေပါလေဦးနိုင်ဈေးရကြတော့သိမဟိုဖြစ်တော့မတိရပါကြိတ်တာညီမလေးဤခိုင်စာမွန်အပြင်မှာသွားစားတယ်တရုတ်တန်းမှာစားတဲ့ဝတ်သားလေးကိုလည်းဟတ်ထိတယ်ကိုယ့်အောင်ကြော်တဲ့ဝတ်သားလေးကိုလည်းဟတ်ထိတယ်ဒီနေ့အဲ့ဒါကြော်နေတော့အဲ့ဒါရောက်လာဆရာမတငယ်ချင်းပေါ့ကလေးရဲ့ဆရာမကိုရတငယ်ချင်းရောက်လာသူ့ချဆွဲလိုက်တာဟာတဲ့စားစားတခိုက်ပဲကြိုက်တယ်တရုတ်တန်းရောက်သွားသလိုပဲကျင်းနေပြီလေပျော်သွားကိုလောက်တာကောင်းတယ်ပြောတော့ဦးနိုင်တော့ငရုတ်သီးကြိုက်တဲ့လူတွေမှတ်ထားပါနော်ငရုတ်သီးကြိုက်တဲ့လူတွေငရုတ်သီးအကြက်မဟုတ်အချုံမိုးကြိုက်တဲ့လူတွေကိုနေရမယ့်တက်တန်းကဘလောက်မှမရှိဘူးเนาะဥနိုင်လို့ဆိုရင်ဘာပြော50ဝန်းကျင်ဆိုတာကကံကောင်းလို့နေရမယ်ဆိုလို့ရှိရင်နောက်10နှစ်ပေါ့နော်နောက်10နှစ်15နှစ်ဒါကံကောင်းမှကျန်းကျန်းမာမာနဲ့နေနိုင်မှနောက်10နှစ်15နှစ်အဲ့ဒါဆိုတော့အဲ့လိုအချိန်လေးမှာအချုံမို့ဆိုလို့ရှိရင်လေကိုဘေးဥပမဖြစ်တဲ့အချုံမို့ဟလာဂျပန်နိုင်ငံမှာမှဂျပန်နိုင်ငံသားတွေစားဖို့တက်ကိုဂျပန်အစိုးရကနေเนาะသူတို့ရဲ့ပလောပီနန်စစ်စစ်ကနေထုတ်ထားတဲ့ဒီအချုံပုတ်ကိုပေါ့နော်ဒါအုံနိုင်တော့တင်သွင်းလာတာအုံနိုင်တကယ်ချင်းတယောက်ပြောသလိုပေါ့အေးနဲ့တကယ်ချင်းရဲ့ချုံပုတ်ရောင်းတာဟောတဲ့နောက်ပြီးတော့ဒီလိုမျိုးပေါ့နော်ရောင်းပေးတာကိုပဲသူကကျေးဇူးတင်လာပြီတဲ့ဘာလို့ဆိုတော့ဒီလိုတကယ်ချင်းတွေထဲမှာပေါ့နော်ဒီစိတ်ရှုပ်ခံပြီးတော့ဒါတွေကိုယူလာပြီးတင်သွင်းပေးတဲ့သူတို့စစ်စစ်ပံပံဂျပန်ပြည်ရဲ့နော်ဂျပန်ပြည်သူပြည်သားတွေနေတူနော်အရိကတိုလိုမျိုးစားရတဲ့အတွက်ကြောင့်မို့အရန်ရအောင်တော့ဝမ်းသာနေပြီအဲ့တော့ကျေးဇူးတင်နေတယ်ပေါ့နော်အဲ့လိုမျိုးပေါ့အဲ့ဒါဥဒ္ဒရဲ့အစားတိုင်းရဲ့လူတွေအဲ့လိုပဲစားစေချင်တယ်မြို့တိချက်ဖို့ဆိုလဲဘာပြောဟိုတနေ့ကသတင်းကြားလိုက်တယ်တကယ်နာမည်ကြီးဥဒ္ဒကိုယ်တိုင်စားနေတယ်မြို့တိလန့်သွားတယ်မှုတွေဘလောက်ပါတယ်ဆိုသိလားအဲ့တော့ဒီမှာတော့အရှောင်းတွေအမြဲတမ်းဝင်စစ်နေတာနောက်တစ်ခုမှရေးနေ Marine Skyler 1000ကျပ်ကအစိမ့်မုတ်ကအချုံမုတ်ကအချုံမုတ်က 1kg ကို2000ညီမလေးမြို့တိအစိမ့်မုတ်ကတော့စိမ့်မုတ်我生活的吧，
ဟုတ်တယ်ညီမလေးစင်မုံကဦးနောက်တစ်ခေါက်ထပ်လာရင်ဒါဈေးကနည်းနည်းဘယ်လိုဖြစ်မလဲမသိလို့ငွေဈေးအတက်ကြတယ်တော့ယူရီးယားငွေဈေးကိုနော်ဟိုကဂျပန်ယန်နဲ့သွားတာဆိုတော့ဟိုကအဲ့တစ်ခုကတိုင်ပတ်နေတာပေါ့အမေရိကန်ကရပြီးသွားပြီမလားညီမလေးနော်အဲ့လိုလေးပါသဘောတရားလေနော်အဲ့တော့ဦးနိုင်ကိုအားပေးနေတဲ့လူတွေအများသောအားဖြင့်ဦးနိုင်နဲ့အသက်ကြီးတဲ့လူတွေများတယ်နော်ဦးနိုင်နဲ့အသက်ပိုကြီးတဲ့လူတွေများတယ်ဦးနိုင် level တွေလည်းရှိတယ်ဦးနိုင်နဲ့ငယ်တဲ့လူကတော့နည်းမယ်ဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးတက်တန်းကိုရောက်ရှိနေတဲ့လူတွေအားလုံးဒီအခုကျန်းကျန်းမာမာနဲ့အရင်တော့ပြောဖို့သူတို့ပဲဦးနိုင် live ကိုကြည့်နေတဲ့လူတွေဆိုလို့ရှိရင်ဘာပြောကျမ်းမာကြလို့အရင်ကအတိတ်ဘဝကုသကံတွေကောင်းခဲ့လို့เนาะ AC နဲ့ဒီ live ကိုကြည့်နေတာအဲ့တော့နောက်ဘရောမဘလောက်ကြံတော့မဲ့အချိန်လဲเนาะကြံတော့မဲ့အချိန်လေးကိုနိုင်နဲ့စားလိုက်မယ်ဆိုရင်အိတ်နေတဲ့အချိန်နှုတ်မယ်ဆိုရင်တော့သိမကြံတော့ပါဘူးအချိန်ဟာလीเนาะအဲ့တော့အိတ်နေမဲ့အချိန်နဲ့အဲ့တော့ဦးနိုင်တော့ဗာပြောရမလဲဆိုတော့အခုစားတဲ့အစားအသောက်ကိုเนาะဘေးဥပဒေကင်းတဲ့ဟာမျိုးပေါ့ဘာမှဈေးအရန်ကြီးနေတာလည်းမဟုတ်ဘူးသူများကြီးလို့တဲ့ဟိုဘယ်လိုခေါ်မလဲခေါ်တဲ့ဇာရီပဲတက်ပြီးတော့စားနေတာလည်းမဟုတ်ဘူးကိုယ့်ရဲ့ဘီးဖို့ကြောင်ထဲမှာကိုယ့်ရဲ့အနောက်ကဘီးဖို့ကြောင်ထဲမှာကိုယ့်မိသားစုလေးလုံးလုံးချုံချုံနဲ့ကျန်းကျန်းမာမာနဲ့စားဖို့အတွက်ဆိုရင်ကျန်းမာတဲ့နော်ဟိုဘယ်လိုခေါ်မလဲဘေးရန်ကင်းရှင်းတဲ့အစားအသောက်တွေကိုနေ့စဉ်စားသုံးဖို့လိုပါတယ်တနေ့ကိုယောဂဆုသွားမယ်အစားတနေ့ကိုယောဂလေးဖဲဖဲဝါပြီးတော့ကျန်းမာအောင်နေမယ်ဆိုလို့ရှိရင်ဦးနိုင်တို့နောက်ကြံခဲ့အခုလာမဲ့နောက်10နှစ်15နှစ်ဆိုဦးနိုင်တို့အသားလေးဖြတ်တန်းနိုင်မှာဖြစ်ပါတယ်နော်အဲ့တော့ကိုလည်းဦးနိုင်ဥတည်ပါတယ်နောက်ဦးနိုင်အသက်ဘာပဲပြောဆို50မှာမှနောက်15နှစ်လောက်နေရမယ်ထက်ပေါင်းတော့75နှစ်နော်75နှစ်ကကန်ကောင်းလို့နေရအောင်ပါလေအဲ့တော့အဲ့ဒီအချိန်လေးမှာကိုဒီဟိုကိုစားတယ်လို့မျိုးပဲအစားလိုက်ရလူတွေကိုလည်းအဲ့လိုမျိုးစားစေခြင်းနဲ့စံတာလေးနဲ့တိုက်တွန်းခြင်းဖြစ်ပါတယ်ကိုကစားခြင်းမှလည်းဖြစ်ပါတယ်နော်ဒါကတော့ဦးနိုင်ပြောရမယ်ဦးနိုင်စိတ်ထဲမှာဖြစ်လာတဲ့စံတာလေးဦးနိုင်တင်ပြခြင်းဖြစ်ပါတယ်နော် Librian မင်္ဂလာပါလူလေးချန်မင်္ဂလာပါမေမိုးရေမင်္ဂလာပါဒီနေ့တော့ line လေးကောင်းတယ်တသားရာရှိတယ်နော်မနေ့ကဆို line အမတမ line ဒီမြောင်းလေးရောက်တဲ့ line ဖြစ်တယ်မနေ့ကအမို့ရှိတာမေးပါအမို့ထက်လိုက်အမို့စားကြပါတော်ပြီတော့ thank you ပြန်ဒီနာဇိုးဘယ်သူယူသွားလဲဇိုးတော့ပြန်ပတ်သွားလားဟောဒီမှာတွေ့တော်ပြီညာနေဘာလို့အမို့နေနေတယ်ဒါအဲ့ရရောတယ်ပူလို့ပူကေသွဲဝေးမင်္ဂလာပါဒီနေ့အော်စောတော့ကိုမကြိုက်ကြအောင်နဲ့ဘယ်သူမှလည်းဘာမှမပြောဘဲကြော်တဲ့အရွယ်နှုတယ်ဦးနိုင်ဖယားတရားဂုံကျေးဇူးနဲ့ဦးနိုင်ကိုချစ်ပေးတဲ့အကြည့်လေးနဲ့မျက်လုံးလေးနဲ့ဝင်းပါတော့စုပ်ပြေသောမျက်လုံးနဲ့ကြွကွာတဲ့နေပါလှနေပါသိမှာရောင်မြင်နေဟတ်နေတာချောချယ်ရီမင်္ဂလာပါအသက်ကြီးတယ်ဆိုပြီးတော့လေတော့ live ကိုဝင်မကြည့်ပဲနဲ့မနေနဲ့ဘူးเนาะအသက်ကြီးတယ်ဆိုတော့တနာပြီးအားပေးရမှာသိလားငိမ့်ငိမ့်သူမင်္ဂလာပါတင်းနေအောင်အားပေးနေပါတယ်ဟုတ်ကဲ့ပါအားပေးပါမာကောလာဂျင်တောက်ကြမလို့အားပေးပါဝေဝင်းဟယ်လိုကိုစောမောင်မင်္ဂလာပါကျွန်တော်ခင်စမ်းမော်ဒရာဦးနိုင်အတက်ကြီးတဲ့အဖိုးကြီးဆိုထွက်ပြေးဖို့မချောင်းနဲ့နောက်နေ့အဲ့ live မှာမတွေ့ရတာအဖိုးကြီးဆိုထွက်ပြေးလို့ပဲဘာပြောလဲတတမင်္ဂလာပါမင်္ဂလေးဒေါ်ခင်မြင့်အေးစာဖတ်လို့မရမှာအေးမေရစ်ကာရာအချုံမုံနဲ့အစိမ့်မုံလေးတင်သွင်းရောင်းပေးတာလေကျေးဇူးတူမှာအားပေးတာလေကျေးဇူးပါညီမလေးရဲ့စားရင်းနဲ့လေကျမ်းမှာချမ်းသာတဲ့ပျော်ရွှင်စရာနေလေးတွေအမြဲတမ်းပိုင်ဆိုင်တယ်မှာဈေးကညီမလေးဤခိုင်စာမောခုနကပြောတတ်လိုက်တာဟင်းရင်းနဲ့ထွက်လာတဲ့စကားလုံးတွေမူသားမှမပါတာ dialogue တွေချက်ထားမှာမဟုတ်ဘူးလေโอเคmakeup မတိုးလားမသိမင်္ဂလာပါလူရင်မေမင်္ဂလာပါ
Calvary မင်္ဂလာပါစားလဲစားရတယ်အလုပ်လေးဖြစ်တဲ့ဦးနိုင်အလုပ်ကမိုက်တယ်ဦးနိုင်အလုပ်ကဘာမိုက်လို့လဲမမိုက်ပါဘူးညီလေးသမီးလားသားလားမသိဘူးဖြိုး哇，哪里呀？你这不给打球？我来着，来边来着。我来边帮忙找的。三马呗，俺个拉不单呢。မိုးလေးနဲ့ကစဉ်းစားမိတာစားဖို့ပါပဲဒီနေ့ဟွာတော့မယ်နည်းနည်းသီးဟိုဘာလဲတပည့်သီးမတော့သေးဘူးရေခဲနဲ့ခွနဲ့ထက်ကတပည့်သီးဘူးယူတယ်တပည့်သီးဘူးကအပေါ်တက်ကိုရောက်နေရှိတဲ့ဘူးယူတယ်ခေမျိုးမြင့်ကျေးဇူးအများကြီးတင်ပါတယ်ဖြိုးပြောရင်ညီမလေးဒီနေ့ကတော့ဦးနိုင်တို့တင်သွင်းတဲ့ဒီခေါက်ဆဲတုပ်လေးပေါ့နော်ခေါက်ဆဲတုပ်လေးဦးနိုင်တို့စားပါတယ်နီနီမြင့်စိန်ကိုစောမောင်ဦးနိုင်မျက်နှာလေးဆင်းသက်သွားတယ်နော်အရန်ကြည့်ကောင်းသွားပြီဗျာဟုတ်ကဲ့ဘလောက်မှမကြာလိုက်ဘူးနော်၄ရက်လာပဲကြာလိုက်ဒီနေရာလေးကအခုတွေကကြီးဖြစ်သွားစမောင်မင်္ဂလာပါဆန်းမီးနဲ့ဘာနဲ့လေဖြစ်လေဘာပြောရမလဲဆန်းရေဒီမှာလေးဖတ်လို့မရအဲ့ဒါလေးပေါ့နော်အဲ့ဒါလေးကိုပြုတ်တော့တာလင်းလူလေးနဲ့တစ်တော်လေးစော့ပေါင်းတော့စော့မယ်ဒီမှာလေးနော်တစ်တော်ကလည်းမူတွေရန်អွန်လာမှာမူတွေအောင့်နေတယ်ဟိုဒီရဲ့ဘိုင်းမှာလေဂျပန်ပစ္စည်းတွေဝင်လိုက်ယူရီးယားပစ္စည်းတွေဝင်လိုက်ဝင်တာခဏနော်စောင့်လိုက်ရတာကြာကြီးဝင်လဲဝင်တရက်နဲ့ခါရဲအစားနဲ့ပြီးတော့ဖုံးဆိုအားပေးတာယူရီးယားပစ္စည်းလည်းပြောင်းဂျပန်ပစ္စည်းလည်းပြောင်းနော်ဟိုစက်ပစ္စည်းဟိုချော့ပါလေးတွေအသားကြီးဆက်ကိုလည်းဖက်လို့ခြင်းတဲ့တွေအများကြီးပဲမရတော့ဒါပေမဲ့စီးရင်ယူထားပေးတယ်ထပ်သွင်းထားပေးတယ်နော်ချောချယ်ရီမြအေးမင်္ဂလာပါချောချယ်ရီဘာခေါက်ဆွဲလဲရောင်းပေးလားချောချယ်ရီဆိုဒီမှာလဲ page လေးပါလေးလည်းဝင်မကြည့်ဘူးเนาะနည်းနည်းခင်နေချစ်တယ်ဆိုလို့ဦးနိုင်ကိုချစ်တယ်ခင်တယ်ဆိုရင် page လေးပါလေးဝင်ကြည့်ဦးနိုင်မေးဒီ page လေးပါနည်းနည်းမှဝင်ကြည့်အပြေးပြေပေါ့ဘာညာရမဟုတ်ဘူးပေါ့เนาะအမိုင်းလေးပေါ့နော်အမိုင်းလေးတစ်ချက်လောက်ဝင်ကြည့်လိုက်နော်ဦးနိုင်မေးဒီ page လေးပါဝင်ကြည့်လိုက်အဲ့ဒါဆိုရင်ဦးနိုင်တို့ဘာရောင်းနေလဲဘာလုံးနေလဲပြီးလို့ရှိရင်ဘာတင်သွင်းထားလဲဆိုတော့သိရမယ်ညီမလေးနော်ကိုတူမင်္ဂလာပါညီလေးအော်ညီလေးတွေ့ရကြရင်တော့ငါညီလေးဖြိုးဘယ်လောက်လဲတဲ့အဲ့ခေါက်ဆွဲဘယ်လောက်လဲ10တော့ပါလားဒီမလေးဒါလေးက9500ပါအာချီနိုမိုတိုအထုအာချီနိုမိုတိုရဲ့ taste ပဲเนาะအပေါ်မှာအာချီနိုမိုတိုစိတ်ပါတယ်เนาะ Thank you so kind you knowဆွေမင်္ဂလာပါနာအုံခံမင်္ဂလာပါဖြိုးရေးပို့ပေးတာပေါ့တယ်လီအပ်ပေးလိုက်တယ်နာ agree ဒီအလေးကဦးနိုင်ဒီနေ့ကြော်ထားတဲ့ဝတ်သားလိတ်ကြော်နောက်နေ့ကျရင် page မှာတင်ပေးမယ်လှုပ်ရှားကြည့်ပါလုံးဝဝတ်သားချက်တဲ့တွေလုံးဝထိမိကွီဝတ်သားမစားရတွေကတော့စက်သားနဲ့လို့နော်စက်သားမှာထပ်မစားအောင်ဆိုရင်ပစွန်စိတ်လေးနဲ့လို့ okay ချောချယ်ရီက sorry ပါဦးနိုင်ရေးတဲ့မကြည့်ပြလို့ဝင်ကြည့်လိုက်ပါမယ်ဦးနိုင်မေဒီ page က page လေးကို like and follow လည်းလုပ်တာနော်အဲ့မှာကြည့်ပြီနော်ဦးနိုင်ဦးတော့ viewer တွေလည်းကြကြည့်ရှုမဲ့သူကလည်းနည်း like တွေကလည်းနည်းစိတ်တွေကမကောင်းမပြောရှင်နိုင်ဦးနိုင်ဒီအခုတလောပါပေါ့နော်အဲ့တော့ဦးနိုင်ကိုအားစေးအနေနဲ့ဦးနိုင်ရဲ့ live လေးကိုလည်းဦးကြည့်နေတဲ့လူအားလုံး like and share လေးလုပ်ပေးပါနော် page လေးနဲ့ share ပေးပါ
အဲ့ဆိုအရင်ချစ်တယ်လို့ယူဆလိုက်ပါမယ်ဒေခရေမင်္ဂလာပါမြင့်မို့ဦးနိုင်မင်္ဂလာပါတဲ့ပုတ်ပုတ်ချောလာတယ်ဘလို့လဲဘလို့တွေတော့ငါဖြစ်သွားပြီတန်နောက်ကဘာလဲမသိမင်္ဂလာပါဒေလေးမင်္ဂလာပါလိုက်တယ်ပေးတဲ့လူတွေအသက်ပေးတဲ့လူအများကြီးချစ်ပါတယ်ဇာဖြိုးမင်္ဂလာပါအဲ့တော့ share ပေးပါအောင် share လေးမပေါ်လို့ပါကရင်လေးမင်္ဂလာပါဖြူဖြူရေးမင်္ဂလာပါအားလုံးကျမ်းမာကြပါစေချမ်းသာကြပါစေဒီလောက်ထွက်မဲ့အောင်ပါလေးတစ်သောင်းခွဲကြီးစုကူးကြပါစေလမ်းကြီးအောင်ခဲ့ပါတဲ့ဝေဝေစားအောင်မှာထိမိခွေတဲ့အမေကြီးထွန်းယတိရေညီမလေးအရင်ချစ်ဖို့ကောင်းတယ် share ပြပြီးတဲ့ပြောတာတော့ကြားတယ်အဲ့ဒါမျိုးလားအရင်ချစ်ဖို့ကောင်းနေပါဘူးဒါပေမဲ့ဒီမှာဘာလို့ share လို့မပေါ်တာမသိဒီမှာသိလားယတိပြောရတယ်မှန်တယ်ဒီမှာမပေါ်ဘူးသိလား share လို့ကြောမင်္ဂလာပါမဲဒီလာတရားခံမရှာနဲ့တော့ကိုယ့်အောင်စားတဲ့စားရပြောဒေါ်ခေလှစစ်မင်္ဂလာပါခင်ဗျဒေါ်စမ်းမင်းခိုင်ဘာလေးစားနေပါလိမ့်ဝတ်သားလေးကြော်ရယ်ဒီခောက်ဆဲတုပ်လေးစားပုံစားနည်းလေး style လေးရယ်အဲ့ဒါလေးပါမင်းခက်ဖြိုးပြေပါပါသားရေမပြေပဲနေမလားတော့မင်းခက်ပြောရင်ပေါ်လာဒီမှာမပေါ်ဖြစ်နေကဲသာဖြိုးရေပေါ့စေ3လာပါအောင်ဝတ်သားလေးမသိတယောက်တည်းရောက်သွားလို့ပဲကိုတူကကိုကြီးရဲ့နုပတ်ပြီးပို့ချောလာတယ်အချင်းချင်းနဲ့မြောက်ပေးတယ်ကျင်းများနေပါရဲ့ကနေလေဘယ်ဒီလာပြောလိုက်တာထိမိကူဩတကယ်ပြောတာထိမိကူဩသူကဆိုမဲဒီလာရဲ့တကယ်လေမကောင်းတဲ့တိုင်းပဲပြောမှာနောက်နေ့ကျပြန်ပြီးတော့ပြောမှာလေခုနကမနေ့ကပြောပါဟုတ်လားမဟုတ်ဆိုတော့ကိုချက်ပြတဲ့ဟင်းလေးလေ recipe ကိုအတိအကျသင်ပေးထားတယ်အဲ့တိုင်းသာတကယ်စပြီးတော့ဥပချက်မဲ့ခလေးတွေပေါ့နော်ဥပချက်မဲ့မြို့ကြောင်နဲ့ဝင်မဲ့ Asian မလေးတွေ Asian tea လေးတွေဆိုလို့ရှိရင်ရှင်းလေးနဲ့တိအောင်ဆိုပြီးတော့ဒါပေမဲ့ကိုကဘာဖြစ်မလဲဆိုတော့ဦးနိုင်တို့အရာငန်လေငန်တော်ချိုတော်ချင်တော်ဆက်တော်အားလုံးကထိမိကွိအားလုံးဒီအရာရာတရားရာတို့ပြည့်စုံတော့ချက်တဲ့အိမ်မျိုးကိုလေးစီးကြိုရှိလို့ဟိုကြောက်ကလေးရှိလို့ဟိုသွေးလေးတိုးလို့ဆိုပြီးတော့ဟိုပေါ့အချုံမစားရဲလို့တရားလည်းမစားရဲဘူးအဲ့ဒါဟိုဟာလေးနည်းနည်းရှော့ဒီဟာလေးနည်းနည်းထည့်အဲ့လိုမျိုးအိမ်မဟုတ်ဘူးအကုန်လုံးထိမိကွိတွေစားတာမင်းကပြောရင်ဟုတ်တယ်ညီလေးအဲ့ကြောင့်မို့လေကိုနိုင်ချက်တဲ့ဟင်းတွေအားလုံးထိမိကွိဒါပေမဲ့ကိုယ့်ရဲ့အိမ်မှာအိမ်ဆိုတာသူ့ style နဲ့သူရှိတယ်လေနော်သူတို့ရဲ့ပုံပေါ်လေးစားရရင်ရှိတယ်အော်အချိုလေးပဲစားရရင်ရှိတယ်ဟောတချို့ရဆက်ကလေးစားရရင်ရှိတယ်ဟောတချို့ရအချင်းလေးပဲမြင်ရတဲ့ရင်ရှိတယ်အဲ့တော့အမျိုးမတူနိုင်ဘူးမတူနိုင်တော့အဲ့တူတဲ့ကိုယ့်အကိုအဲ့ကိုပြောထားတဲ့ recipe ကိုနည်းနည်းလေး balance ချိန်ပြီးထည့်ရေမိုးဟန်ရေမင်္ဂလာပါဒေါ်ဆွေဆွေတွန်းရေမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဒေါ်ဆွေဆွေထွန်းမင်္ဂလာပါတင်းကျူမင်္ဂလာပါတန်းစိတ်ရေမင်္ဂလာပါအဲ့တော့အပြောင်ချောကိုစားပြီးတဲ့အခါမှာပါမုတ်ကပ်ပြီးတော့ပါမုတ်ကျိုးကပ်ပြီးကြော်ရတာလေးစားလိုက်ပါမယ်ဒီမျိုးလေးပါရှိုးထားလိုက်နော်နောက်နေ့ကျအဲ့ဒါတင်ပေးပါအဲ့တော့အိမ်မှာလည်းလှုပ်စားပြီးတော့အိမ်ကလူတွေကျွေးလိုက်အောင်နာမည်လေးပဲရပါအေးဝတ်သားတလိုင်းနေဆိုလို့ရင်သိရမလားRose ဝေမင်္ဂလာပါစုမေဝံမင်္ဂလာပါခိုင်မျိုးနိုင်မင်္ဂလာပါ
ကရင်လေးမင်္ဂလာပါပန်ဒိုရာဗျူဝတ်သားလေးနီလေးပြောပါအောင်အဲ့ဒါနောက်နေ့တင်ပေးပါလိမ့်ညီမလေးအဲ့ဒါကအရန်လွယ်နော်နောက်ပြီးတော့ဦးနိုင် description မှာလည်းဒီစားလုပ်ဖို့ကိုင်ပုံလေးတွေလိုအပ်တာလေးတွေဦးနိုင်ရဲ့ဟင်းချက်လေးတွေကိုကြည့်လိုက်လို့ရှိရင်နော်ဟင်းချက်တာကြီးကိုလည်းမကြည့်နဲ့အဲ့ description လေးကိုလည်းနည်းနည်းကြည့်လိုက်အဲ့မှာဆိုရှင်ဟင်းချက်တဲ့ပုံလေးမှာဖြစ်လေဖြစ်တာရှိတာလေးတွေလိုအပ်တာလေးတွေအဲ့ဒါလေးပါဦးနိုင်အမြဲတင်ပေးတာလေနော်အဲ့ဒါလေးပါဖတ်ကြည့်လိုက်နော်အေးဆိုင်မင်္ဂလာပါသူ့မေဝန်တော့နေတင်ပေးမယ်ဝတ်သားလေးကြီးတင်ပေးမှာအဲ့တော့ပြောချင်တာလေးလည်းပြောပြပါပြီစားလည်းပြောင်းပြီမဲဒီတာဘေးရင်ဆရာကဝတ်သားဆောင်ရမယ်ဆိုလို့ရန်ဖြစ်ပြီးပြန်လာဟုတ်တယ်နော်ဝတ်သားဆောင်ရမယ်လို့ပြောလိုက်လေဝတ်သားဆောင်ရမယ်ဆိုသိန်းတစ်သောင်းပဲစုပေါက်မှာလားလို့ပြုံးချိုညင်ဘာလဲမသိရေးထားတယ်ဖတ်လို့မရဘူးဟမ်တောင်းမကောင်းတော့ညီမလေးတော်တော်မှစိတ်ညစ်ဖို့လည်းကောင်းတယ်သွားကြိုက်တဲ့အလုပ်လောက်စိတ်ရှုပ်ဖို့ကောင်းတာလူ့ဘဝကြီးကိုစိတ်ကုန်ဖို့ကောင်းတာမရှိဘူးเนาะအဲ့တော့သွားတွေလည်း view စိုက်ကြပါညကြလို့ရှိရင်သွားတွေလည်းပုံမှန်တိုက်ကြပါသွားကြိုသားကြအောင်လေနော်ကိုအမြဲတမ်းတန်ရှင်းနေကြပုံစံ style လေးနဲ့တန်ရှင်းကြပါကလေးတွေရောအကြည့်နေလူကြီးရောသွားစီကလည်းမသွားချင်ဘူးသွားစီကသွားပြီးတော့စွာပြီးတော့ထုံစည်းပေးတဲ့အတန်းအမြင့်တွေနှိုက်တဲ့အတန်းအဲ့ဒါတွေကလည်းလုံးဝလူဘဝစိတ်ကုန်စရာကောင်းတယ်မှာအဲ့ဒါတစ်ခုပါဝင်ဖြစ်ပါတယ်အဲ့သွားလေးကောင်းမွေးပြကြပါကျော်စီရဟန်ဗမာကျသားကိုစွတ်ပြုတ်လို့ရေးနဲ့စွတ်ပြုတ်လို့ပါဆိုစီရေထဲမှာပဲရေကိုအရင်စူအောင်လုပ်လေညီလေးရေစူအောင်လုပ်ပြီးတော့ကျသားကိုထည့်လေစွတ်လုပ်ချင်လို့စီမသုံးနေတော့ပေါ့ရေကိုအရင်စူအောင်လုပ်ပြီးမှအဲ့ကျသားထည့်ပြီးတော့မှဂျင်းလေးတစ်ပြားရိုက်ပြီးတော့ထည့်နော်ကျတူယူမထည့်နဲ့ချင်းထည့်ပြီးတော့မှကျက်တဲ့ကိုကြိုက်တဲ့ကိုဘာနဲ့တွဲစားကြတယ်လဲအဲ့ဒါလေးကိုထည့်လေခိုင်ဝါဆိုတဲ့အခုမှကြက်ကြော်ဒေါက်တာဂျာဆန်ကျော်လှုပ်စားပြီးတာဆရာမကြီးတော့ဒီပြပါအောင်ပုံလို့ပါလေးလေရေမိုးဟုတ်တယ်ချွေးကြနေပြီညီမလေးဟိုတော့ရတာလေးကောင်းလားရှိသေးလားဟမ်မရှိတော့ဘူးဟုတ်ဟုတ်လားညီတာမပြီးလဲတော့ကြပါဦး Happy Day ရဲ့ grape နော်စပီဒီပြော်ရည်ဟိုကလုံးဝမိုက်တယ်လေအဲ့ဒါလုံးဝအချိုကလေအချိုကလုံးဝတဝါအချိုပဲခိုင်မိသေးတယ်မြင်လားတန်းမြင့်မင်္ဂလာပါကျော်စီရဟန်နဲ့ဖတ်မေးချင်တာရှိလို့ညီလေး CPU လာခဲ့နော်ညီလေးကျော်စီရဟန်ပြုံးချိုစားလေးလည်းဖတ်လို့မရဘူးညီမလေးတော့သွားတော့မေးတာသွားကောင်းတဲ့လူတွေစားလိုက်တာ
အားချဖို့ကောင်းတယ်ဟောအရှိကဘာသာပြန်အရှိကဟိုရှိတယ် interpreter ရှိအရှိကဘာသာပြန်တန်တာမင်းမင်္ဂလာပါနေနေလိုက်နောက်ကျသွားတယ်ဦးနိုင်တဲ့ရပါတယ်ညီမလေးကိုဦးနိုင်စောင့်နေပါတယ်မပိတ်သေးပါခိုင်ခိုင်ဒီနေ့တော့ဦးနိုင် live ပေါ်မှာတင်ဖို့ recipe လေးထုတ်ထားတာပေါ့နော်ဒီဝတ်သားလေးကြော်လေးအဲ့ဒီဝတ်သားလေးကြော်လေးကိုကြော်တယ်ဒီမှာပြရတယ်ပေါ့နော်ပြီးလို့ရှိရင်ဒီမှာခုနကတို့တင်သွင်းတဲ့ယူရီးယားခောက်ဆွဲတုပ်ဒီပေါ့နော်ဝတ်သားရတာအဲ့ဒါလေးကိုပြုတ်ပြီးတော့တောက်တာဖြစ်ပါတယ်အားလုံးလည်းကုန်သွားပါပြီယဒီကကြက်ခောက်ဆွဲရှိလားဦးနိုင်နဲ့ကြက်ခောက်ဆွဲမရှိဘူးဒီမှာလေးကြက်သားမရှိဘူးနော်ဟမ်ဟိုမှာတော့ရှိမှာပဲအိမ်မှာတော့ဝက်တွေပဲအားပေးလို့လို့ဆိုတော့ဘေးတဲ့ဆရာစိတ်ဆိုးပေးလာတဲ့ညီမပြောသလိုပဲဝက်သားဆောင်လို့ဆိုအဲ့လိုဖြစ်နေခေဝေလွေမင်္ဂလာပါယတိကခြေလေးချောင်းရှောက်ထားလို့ဩဟလာကညီမလေးသိန်းစော်ထွန်းမင်္ဂလာပါခြေလေးချောင်းရှောက်ထားတဲ့ညီမလေးလေနော်ယတိလည်းအရန်ကိုအားကြပါတယ်ဒီမှာ live မလုပ်နိုင်ဘူးပေါ့နော်အားကြရတယ်တာရုခေါ်ပါတယ်ကုသိုလ်ရပါတယ်နော်ခုနကတော့ပါဏာတိပါတာမပါရေဟာတိဟာတာဖြစ်တယ်လည်းမပါတဲ့အတွက်ကြောင့်မို့ဒီနေ့တော့ပါဏာတိပါတာလေးတွေကနည်းနည်းစားရတာပေါ့နော်စားရမှဒီစက်ခုနှစ်ခွင်းကလည်းအိတ်လို့ရတယ်မို့ဆိုရင်ဘာလို့ညာလို့မကောင်းဘူးပေါ့နော်အိတ်စိတ်ကြီးလည်းခိုင်ဝါဆိုရှဲထားတာပေါ်လာပေါ်ဘူးတွေ့ဘူးရှဲထားရဆိုရင်ဒီမှာလေးကျေးဇူးများတင်ပါတယ်ပေါ်လဲထားရတော့ဒီမှာဘာဖြစ်နေတာလဲမသိဘူးဆန်းဆန်းကြီးဟိုနေ့ဦးနိုင်ပြောတဲ့ coffee ဘောမရဘူးလားရှင်။ရောက်တာပေါ့။ဆန်းဆန်းကြီးဒီမှာရှိတာက coffee လေးခဏပေးပါလားပြချင်လို့။ Nest ပုံမှန်ပေါ့နော်တောက်တဲ့အနီရောင်ရှိတယ်။ပြီးတော့ Nest espresso ရှိတယ်။ပြီးတော့မှ Moccona အနီရောင် Moccona အစိမ်းရောင် Moccona ရွှေရောင်သုံးမျိုးရှိတယ်ဒီမှာလေး။ဒီကညီမလေးတဲ့အရင်ကအကောင်လိုက်မောင်းတွင်းပြီးစားတာပေါ့သားအေးပေါ့ညီမရေအကောင်လိုက်တွေတွင်းတာများလာတော့ခြံလဲပြည့်နေပြီပေါ့နဲ့သူစားကြောမင်္ဂလာပါညီမလေးဟောပါရောဒီလိုမျိုးလေးညီမလေးစောစောမေးတဲ့တယောက်နော်ဒီဥစ္စာယူရီးယားနိုင်ငံထဲမှာပဲထုတ်တဲ့ယူရီးယားနိုင်ငံထဲကစက်ရုံထဲမှာပဲထုတ်တဲ့ဗမာစာလုံးဆိုတော့လုံးဝမပါဘူးနော်အရင်တော့Nescafe အရသာကိုပြန်ပြီးမှခန်းစားခြင်းနဲ့ထိမိခွေးခြင်းနဲ့ဆိုလို့ရှိရင်เนาะဒါကတော့ Nescafe ဒါ red cap ဖြစ်ပါတယ် red cap ဒါเนาะပုံမှန်ဒါအရသာလေးပေါ့เนาะနောက်တစ်ခုကကျတော့ဒီမှာဆိုလို့ရှိရင်ဒါ espresso เนาะအစိမ်းရောเนาะအဲ့တော့ဦးနိုင်တော့ယူရီးယားနိုင်ငံထဲမှာမှတကယ်ကိုနေရာကောင်းကနေပြီးတော့မှာယူတင်သွင်းတာဖြစ်တဲ့အကြောင်းမို့စစ်မှန်လေးရတယ်ပြီးလို့ရှိရင်စိတ်ချလက်ချသုံးလို့ရတယ်ပေါ့နော်ဒီဟာဆိုလို့ရှိရင်လည်းဒီလိုပဲဒီ3 in 1เนาะဒီကောင်အနည်းဆုံးတော့အုံးကိုနေထည့်ပြီးကြိတ်တဲ့ဒဏ်ကနေပြီးတော့ကင်းဝေးတာပေါ့နော်အဲ့ဒါပါပဲပြီးတော့ဒီမှာကMoccona ဒါပဲMoccona ဆေးအောင်ဒါတွေကဥနာအိမ်မှာတောက်နေကြတယ်ပဲတွန်းတာပေါ့နော်ဆိုတော့ဒီပြည့်အရသာကြကိုကမသိရင်နောက် this is choice တွေတောက်တယ်ပေါ့နော်ရံဖတ်ရံခါဈေးကြီးလို့ဆိုတော့နည်းနည်းကိုနည်းနည်းအဲ့ဒီမောက်မာပြီးတော့ခြေတဲ့နေမျိုးဆို this is type တောက်တယ်ဒီမှာကMocconaဒီအောင်လေးဒါကပုံမှန်ပေါ့အစိမ်းရနည်းနည်းလေးပိုခါမယ်နော်ဒါကတော့ထုခဲ့တော့ရတာပေါ့ရွှေရောင်လေးဆိုတော့နည်းနည်းနော်coffee ကညီမလေးရဲ့ coffee ကကြတော့ဒီဟာကဘယ်လောက်လဲဈေးတွေလည်းမသိဒါဘယ်လောက်လဲပြောကြပါဦးဒါ1400အထက်မှာညီမလေးခဲတော့နှစ်ထုပ်ပါတယ်ခဲတော့လေးပြပါလား1400မှာအထက်မှာခဲတော့နှစ်ထုပ်ပါတယ်နော်ဒီအနီရောအစိမ်းရောတစ်ပြင်းနဲ့လူဘွားနည်းနည်းမြုပ်လာပြီ
ပစ္စည်းရောက်တဲ့ဆိုသူကပြောက်ရမယ်နော်ဒီမှာဒီလိုမျိုးအမမဒီမှာအတွင်းမှာရှိတဲ့အနီးဆိုရင်ဒီလိုမျိုးနှစ်ထုပ်ပါတယ်တရာဒီအနီးကဒီအတွင်းထဲမှာပါမယ်ပြီးလို့ရှိရင်ဒီအစိမ်းကနှစ်ထုပ်ဒီထဲမှာဒီလိုပါမယ်နော်တန်တီတီတန်ပေါ့နော်တန်တီတီတန်အဲ့ဒါ1400ပဲဖြစ်ပါတယ်နောက်ပြီးတော့coffee creamer အဲ့ဒါ1400ကျက်နော်အစားကနေပြီးတော့အရောက်ဖြစ်သွားတယ်မေးနော်အဲ့ဒါဆိုတော့ဒါဘောကွန်တော့ဒါလေးတွေပေါ့ဒါဒီခွက်ဖယ်လိုက်တော့မဒီအစားကဏ္ဍပြီးသွားအရောက်ကဏ္ဍဒါဆိုလို့ရှိရင်နိုင်တို့မ the big C နော် non dairy creamer နော်ဒီကောင်ဆိုလို့ရှိရင်နိုင်တို့ဒီဟာနဲ့ပဲအမြဲတောက်တယ်နှစ်ပေါင်းတော်ကြာခဲ့ပြီပေါ့နှစ်20ကျော်ဒါပဲတောင်းလာတယ်နော်ဒီဟာအထက်မှာသူကပဲပိဆက်ကိုအခြေခံပြီးလုပ်တယ်ပြီးလို့ရှိရင်တက်လို့သမားတွေလည်းတောက်လို့ရတယ်ဆောခြေလေးတောင်းသမားလည်းဒါတောက်ရည်ဒါတောက်လို့ရတယ်ဒီမှာလေးနောက်သူကအသီးတွေအားဖြော်တာထောပတ်သီးတို့ဘာတို့ strawberry တို့ပြောလို့ရှိရင်ထည့်လို့ရတယ်အခုခစ်စားနေတဲ့ bubble tea တို့ဘာတို့ milk tea တို့ဆိုတော့ဒါတွေနဲ့ဖြော်တာပေါ့နော်အဲ့တော့ဒီထဲအထဲမှာဆိုရင်သူကလည်းဒီလိုမျိုးနှစ်ထုပ်ပါတယ်ဒါဘယ်လောက်လဲဟမ်9500ဒါ9500ဒီလိုနှစ်ထုပ်ပါတယ်နော်ဒီထဲမှာဒီတန်တီတီတန်လည်းဒီက9500နောက်ကြမှာဒါတောက်ပြီးလို့ရှိရင်ဒါလုံးဝကိုအရန်ကိုကြိုက်သွားရင်မပြောမရှိနဲ့နော်ဥနိုင်ကမကောင်းတာဆိုရင်မပြောဘူးပြောလည်းမထူးလေပါလို့ပါထူးအဲ့တော့ကောင်းတာလေးတွေပြောပါတယ်လို့တောက်တင်တာလေးတွေပြောတာနော်ချက်ဘူးကလည်းတဲ့ဘာပြောတာလဲစမ်းကြီးချက်ဘူးကကျွေးမှာမဟုတ်ဘူးညီမတို့ငငယ်ကတောက်ရတာအရန်ကောင်းတာအခုအစားတွေနဲ့မတူဘူးဟုတ်တယ်ညီမလေးလူကြီးတွေများလာပြီတခုကအောင်မြင်ပြီဆိုလို့ရှိရင်နောက်တစ်နေ့မှာအတုထွက်ပြီအဲ့အတုကထပ်အောင်မြင်တယ်ဆိုလို့ရှိရင်နောက်တစ်နေ့မှာနောက်အတုတစ်ခုထပ်ထွက်ပြီအဲ့နောက်တစ်ခုကထပ်အောင်မြင်ပြီဆိုနောက်တစ်နေ့မှာနောက်တဲ့တုတဲ့အတုကထပ်ထွက်ပြီနော်အဲ့တော့တူတွေပဲစားနေရတဲ့အခါမှာဘယ်မှာလာပြီးတော့မှအရသာရှိမှာတော့အရသာမရှိတော့အဲ့တော့အရသာရှိအောင်စားဖို့ဆိုလို့ရှိရင်သူတို့စားတဲ့သူတို့လူမျိုးတွေဒဲစားတဲ့ဒဲနေရာမှာဒဲဝယ်ပါပဲဒီအရသာရှိတွေပါလာမှာလေနော်နေဆက်မှာသွားဝယ်မှာတော့နေဆက်ကဟာတွေပဲရမှာပေါ့ခုနကပြောချင်တာဟုတ်တယ်ဟုတ်အဲ့ဒါတဘူးယူမယ်ညီမလေးဟိုမှာပြောလေနော်ပြီးဦးနိုင်ဖုန်းခေါ်လေနော်ဒါမှမဟုတ်လေ page ပါပြောနော်ခိုင်ဝါဆိုတဲ့ဦးနိုင် live ကြည့်လိုက်ပျော်နေရောတခြင်းလဲဆိုပြတယ်ဟုတ်လားပျော်နေတယ်လို့ပြောတာညီမလေးဆက်ရ creamer တထုတ်တယ်ဟုတ်ကဲ့ page ပါလဲလာပြောပြပါဦးနော်အဓိကတကယ်လို့မဟုတ်ရင်လည်းဖုန်းနံပါတ်နဲ့အဲ့မှာရေးပေးပါဦးနိုင်တို့ဖုန်းလေးဟိုမှတ်ထားပါမယ်ဖုန်းရဲ့လိပ်စာလေးရဲ့ပေါ့နော်အဲ့ဒါဆိုလို့ရှိရင်လာ delete တဲ့ app ပြီးလာပေးလို့ရပါတယ်နော်နောက်ဒါတွေအခုရပြီလားဒီလိုရလားဟုတ်ရတာဆိုမှ creamer တခုပဲရသေးတယ်နော်coffee နဲ့ creamer နဲ့ဒီနှစ်မျိုးကရပါတယ်နော်လိုချင်တယ်ဆိုရင်လာမှာပေးပါဒီနှစ်မျိုးကရပါတယ်တောက်လိုက်မလို့ဈေးတယ်စံနေတယ်အားချောက်ပါလို့ဒီပီလေးနဲ့ထည့်ပြီးတော့တောက်လို့ကောင်းနည်းနည်းပါနောက်ကနေပြုစုကြတယ်ပါဈေးရောက်နေတယ်ဘယ်လိုက်သိဟုတ်တယ်မဈေးရောက်နေတွေ့လားအာဘလောက်ချောက်တယ်ဒီပီဒီညီမကအိမ်လာယူမယ်ကျိုးဖုန်းဆက်မယ်ဦးနိုင်ရေးလာခဲ့ညီမလေးအိမ်လာခဲ့တော့ကဲကော်ဖီလေးကိုတောက်ချင်တဲ့လူတွေကော်ဖီတောက်ချင်တဲ့လူတွေဦးနိုင်တောက်နေကြကော်ဖီလားကော်ဖီက Nest coffee တောက်နေကြဆိုလို့ရှိရင်မော်ကော်နာကိုစမ်းတောက်ကြည့်လေညီမလေးမော်ကော်နာယူပေါ့ယဒီခရီမာကိုရပါရေးထားတယ်နေတော့မိုးအောင်ပြပွဲမှာခေါင်းတစ်လုံးစိတ်ပြပွဲဖြစ်နေဥပမာခေါင်းတစ်လုံးစိတ်မကုနာ8500တဲ့
ရွှေက1000တော့အစိမ့်နဲ့နေရာ8500ဟောအရင်မှာဟိုလာပြီးတော့နေနေတယ်အပြည့်ထက်ပါဆန်းဆန်းရ2မျိုးလုံးတောင်းနေကြပါအဲ့ဆို2မျိုးလုံးယူလိုက်ကြပါလေဒီနေ့ကို coffee ကို2ခွက်တောင်းလို့ရတယ်မနေ့ပိုင်းကို nest တောင်းညပိုင်းကို mocha တောင်း2ခွက်တော့ပုံမတော့အောင်နော်2ခွက်တဲ့ပုံရင်ဘေးဖြစ်မယ်2ခွက်ပဲတောက်ပါကောင်းတဲ့မင်္ဂလာပါ coffee ခွက်လေးနဲ့အဲ့လေလာရင်တော့လာတယ်ကောင်းတဲ့ coffee လေးနဲ့ cheers မတင်တင်လာ hi အဲ့တော့အဲ့ဒါလေးကမကုနာတော့တောက်လက်စတောက်ဘူးတယ်ဆိုလို့ရှိရင်တော့ဒီမှာလေးအစင်ပြေတာတောက်ပါတော့ဒါရီကဆွေးဝင်ဖြစ်ပါတယ်ဒါရီကလည်းလိုချင်တယ်လည်းမရဘူးနော်ဘာလို့လဲဆိုတော့ခါကြတော့ဟိုအများကြီးလည်းမသွေးရဘူးဘာလို့ဆိုတော့အိမ်မှာပစ္စည်းတွေလာပြီးတော့အများကြီးပြည့်နေမှာဆိုနော်ယတိညီမလေးကဘယ်ဟာယူမှာပြောတာကော်ဖီကိုပြောတာညီမနှစ်ခုလုံးယူပါဆိုမှပဲမနေ့ကျရင် Nescafe ကိုတောက်နော်ညပိုင်းကျရင်ငကိုနာကိုတောက်အပြည့်မကြိုက်လားအစိမ်းကဟိုအစိမ်းကပြင်းတာညီမလေးအနီကမပြင်းဘူးကော်ဖီကိုကြိုက်တဲ့လူတော်များများနည်းနည်းခါတာကိုကြိုက်ကြတယ်ငါညီမတစ်မျိုးစန်းစန်းရဥနိုင်ညွန်းတာယူပါမယ်တဲ့ဟုတ်ကဲ့ပါကိုတောက်နေကြဆိုတော့နှစ်ခုလုံးတော့ကောင်းတာပဲလေနော်ကိုကြိုက်တာကိုတောက်စန်းစန်းရအိတ်မပြောရင်ဘယ်လိုလုပ်ရပါဩညာပိုင်းတောက်လို့အိတ်မပြောတဲ့တော့မတောက်နဲ့နော်နောက်ပြီးတော့အမလေးဥနိုင်လာပြီးတော့အမှုပတ်နေမယ်နော်ဆန်းဆန်းရီမဆန်းရီတကယ်လို့ကိုကညာပိုင်းလက်ဖက်စားရင်အိတ်မပြောတဲ့လူရှိတယ်ကော်ဖီတောက်အိတ်မပြောတတ်တဲ့လူရှိတယ်အဲ့ဒါဆိုလို့ရှိရင်တော့ကိုယ့်ကိုစစ်နေမှာဥနိုင်တော့ဘာလာဒေါင်းတဲ့လူတွေကြတော့အိတ်ခဏဒီကော်ဖီလေးခွက်တောက်လိုက်မှโอเคမှာဆိုပြေးပြီးတော့အိမ်မလာလေးမဲ့ပြီးတော့အဲ့လိုအိတ်ပြောသွားတာဒေါ်ဖြိုးတဲ့ food blogger ဦးလေးကိုကြည့်ပြီးတော့ food blogger လောက်ချင်တယ်အားကြတယ်တဲ့တော်တယ်ဥနိုင်လေးကဥနိုင်လေးကချစ်တာမြမကြီးအရှိအထိတ်နေပါလေဥမတော့ဝင်လာလားလိုက်ပဲပြီးတော့မယ်အရှိရဲ့အလိတ်လေးတွေဥနိုင်ဒီနေ့ကြော်ပြလာတဲ့ဝတ်သားလေးတွေပါနောက်နေ့ကျတင်ပေးပါမယ်လိုက်ကြော်စားကြည့်နော်ဝတ်သားတစ်လိုင်းဆိုရင်ဝတ်တစ်လိုင်းနေဆိုလို့ရှိရင်โอเคဝင်းစီက9500နဲ့ပြန်ပြပေးပါ9500ပဲဘယ်ကောင်းမိတ်ဒီလိုလေးပါတဒါဒီလိုမျိုးလေးအထက်မှာဒါမျိုးလေးနှစ်ထုပ်ပါပါတယ်နော်ဒီတစ်ထုပ်ဆိုလို့ရှိရင်ဦးနိုင်တော့က Ovaltine ဘူးနဲ့အပြည့်ရပါတယ်အပြည့်အမောက်ရှမ်ပလန်အဲ့တော့ဒီတဘူးဆိုရင် Ovaltine ပလင်းနဲ့2ပလင်းရှမ်ပလန်ရပါတယ်coffee maker Nestle လားတဲ့ဘလောက် gram နဲ့ Nestle မတောက်ဘူးချမ်းဘူးကိုရီတောက်တယ် Nestle ကမကောက်တော့တာချမ်းဘူးတောက်ချက်တာ coffee က Nestle လားတဲ့နို့ဒီရလာတာမဟုတ်ဘူးညီမလေး gram နဲ့900 gram ဒါ900 gram 9500เนาะ gram နဲ့ဆိုရင်900 gram နောက်ပြီးတော့ဥနိုင်တို့ကအိမ်မှာဒါကိုပြန်ဖောက်လိုက်လို့ရှိရင် Ovaltine တို့မောမိတ်တို့ပလင်းနေနဲ့ပြန်ထည့်တဲ့အားဖြစ်တဲ့ကြောင့်မို့ဒီတစ်ထုပ်ဆိုရင်ဒပလင်းအပေါက်အရှန်ရတယ်เนาะအဲ့တော့ Nestle မဟုတ် Nestleเนาะဒါ Big C ကနေတော့ထုတ်တဲ့ Big C station ကနေထုတ်တဲ့เนาะအဲ့တော့ Urea Mate စစ်เนาะ Non Dairy Creamer ဖြစ်ပါတယ် Nestle ကထုတ်တာ Nestle အနက်ရောအဲ့အားကြောင့်လည်းမကြိုက်ပြန်အောင်အဲ့ creamer ကြပြန်တော့တယ်09လိုက်မှပေးပါနော်09ဘောပိုင်လေးတစ်ချက်ယူပေးပါ please ဦးနိုင်ခေါ်ပေးမယ်နော်အားလုံးစနေဖြစ်ပြီလားဦးနိုင်ဖုန်းနံပါတ်လေးပေးမယ်09 96
85 86 286နော်ဒါ live လေးပြီးမှ hello နော်ဒီမှာဒီဖုန်းရတကြလာမြည်နေမှာဆိုအခုချိန်မှာဖုန်းမကင်နိုင်သေးဘူးလေအခုကနည်းနည်းပါးပါ line ပေါ်လေးရောက်တော့ line လေးကောင်းတော့နော်အစားတိုင်းမှာရှိတဲ့လူတွေနဲ့စကားလေးပြောရတယ်နော်ကော်ဖီอ่ะအဲ့ဒီဖြောဖို့ဖြောနေလေးရနော်ကိုမေးကိုကမကြမ်းတော့အိမ်တော့နိုင်ပဲကြမ်းဟိုနော် next coffee ကိုလည်းအနည်းအောင်လေးပြပါ please နာမကစ်ချင်မှာကစ်ချင်မှာ coffee ကိုအနည်းစေးထားပါညာတဲ့မင်္ဂလာပါဆန်းဆန်းကြီး okay တဲ့အဲ့လာကျိုးတယ်မေဒီမျက်နှာတစ်ချက်ပြပါတယ်ကြက်ချင်မိတ်ကလေးလေးခေါ်ထားတယ်တဲ့ပြင်မိပြမယ်အဲ့တော့ဒီခွက်လေးနဲ့နော်ဒီခွက်လေးနဲ့ဒီဟာကိုဦးနိုင်တော့အမှုတ်ပေါ့နော်ဒီအမှုတ်ပေါ့ဘယ်အမှုတ်ပဲဖြစ်ဖြစ် nest ပဲဖြစ်ဖြစ်မော်ကိုနာပဲဖြစ်ဖြစ်နော်ဒီဟိုကော်ဖီဆိုပဲဟွာဒီနာဆိုငါဆိုဘယ်သူကဘတ်သွားတယ်ကော်ဖီဟိုလက်ဖိတ်ပြောတဲ့ဇုံးလေးနဲ့အဲ့ဇုံးလေးနဲ့အမောက်ဒီထဲကိုတစ်စုံထည့်မယ်ပြီးလို့ရှိရင်ဒီမှာ non dairy creamer ကို3စုံထည့်မယ်နော်ပြီးလို့ရှိရင်တကြားကိုအချိုလေးကိုနည်းနည်းပေါ်ခြင်းတဲ့လူက3စုံပုံမှန်မပေါ်ခြင်းတဲ့လူက2စုံထည့်ရေကိုမပြည့်လောက်ထည့်အဲ့ဒါဆိုရင်ဒါဒီခွက်နဲ့ဆိုရင်ဒါသူ့ရဲ့ method ပဲဒါ okay မှာဆိုပြေသွားပြီမနေ့ပိုင်း breakfast လုံးဝရောက်ရှိဖြစ်သွားပြီနော်ဒါမျိုးနေတိုင်းတောက်မဲ့သူတွေကအဲ့နီးလေးနဲ့တောက်ပါနော်ဒီဟာတွေတောက်မဲ့ဆိုလို့ရှိရင်နော်ကလေးတွေလည်းမှားထားကလေးတွေလည်းတခါမကြောက်ဘူးညီမလေးလိုက်မကြောက်ပါဘူးဇောမင်္ဂလာပါဟိုင်မင်္ဂလာပါဦးနိုင်ရေးသမီးလေးကော်ဖီရတဲ့သမီးကော်ဖီတောက်ဒီမှာတောက်လို့ရတယ်ပါလေဂျပန်အချုံဘုတ်ကညီမလေး1 kg ကို2000ကျပ်ဗမာငွေဖြစ်ပါတယ်မြန်မာကျပ်ငွေ2000ကျပ်ဖြစ်ပါတယ်ဓာတ်ရှိငါးမုတ်ကတော့18000ကျပ်ဖြစ်ပါတယ်1 kg เนาะအချုံမုတ်ကတော့အိုးတစ်စိမ့်ဂျပန်နိုင်ငံမြို့လေကောင်မှာဂျပန်သားတွေစားဖို့တဲ့ဂျပန်နိုင်ငံအစိုးရနေယောဂါတွေကင်းဝေးအောင်ထုတ်ပေးထားတဲ့ဂျပန်အချုံမုတ်စစ်ကိုဂျပန်မှာရှိတဲ့တငယ်ချင်းတွေကเนาะပင်ပန်းခံပြီးတော့သဲပြီးတော့မှအိမ်မှာပကင်လောက်မှခါတင်မောပေါ်လာတင်မဲ့ဆိုလာသဲပြီးတော့မှတင်မောကြီးနဲ့တဲလာရင်းနဲ့မှအိမ်ကိုရောက်လာတဲ့ခက်နော်ရောက်လာတဲ့အချုံမုတ်ဖြစ်ပါတယ်အဲ့တော့ရတော့ယူထားကြရတော့စားထားဖို့မင်းနဲ့နော်0996 968586 ဟုတ်တယ်ဟုတ်ပါတယ်ခိုင်ဝါဆိုရင်မှန်ပါတယ် you're right အဲ့တော့ဟိုပေါ့အဲ့ဂျပန်အချုံမုတ်က1 kg ကြက်သားနဲ့ပြောမှဆိုရင်60ကြက်သားပေါ့နော်အဲ့လိုရှိပါတယ်ကြက်သားမုတ်တို့ဘယ်လောက်လဲ6000ကျပ်ပါကြက်သားမုတ်လေးကဒီမှာပါဒီနားမှာကတော့အေးโอกาสရုပ်လေးပါပါတယ်ဒီနားမှာကတော့တဲ့နော်ဒါကပိုးကတော့ညီမ is depend your place ပေါ့နော်ဟိုအေးစိတ်ဆိုလို့ရှိရင်ဦးနတို့3000တညင်းကုန်ဆို3500အစဟိုဘယ်လိုကောင်းမလဲရှိပါတယ်ပေါ့နော်ကွာဝေးပေါ်ပို့တည်ပြီးတော့ is depend your place ပေါ့ဒီမှာဝတ်သားမုတ်ကြက်သားမုတ်နော်ဒါတွေကိုထည့်ပြီးတော့ကြော်မယ်ဆိုလို့ရှိရင်ဟင်းတွေအားလုံးကထိမိကွေးဖြစ်မယ်နော်အရသာရှိမယ်ဒါထိုင်းနိုင်ငံမှာရှိတဲ့အာဂျီနိုမိုတိုစက်ရုံကနေပြီးတော့အတူတူပဲထုတ်ထားတာအာဂျီနိုမိုတိုဒီဇိုင်းနဲ့ဖြစ်ပါတယ်ဒီမှာကြည့်လိုက်ပါဒါတောင်းကအာဂျီနိုမိုတိုဒီမှာအာဂျီနိုမိုတိုတွေ့လားအဲ့ဒါလေးနော်အဲ့ဒါလေးရတော့ဝယ်ထားစားနော်အဲ့ဒါလေးကစားတဲ့စားထိုက်တဲ့မိဖို့ကြောင့်မှရှိထိုက်တဲ့ပစ္စည်းလေးတွေပဲဦးနိုင်ကပြပေးတာနော်နွယ်မင်္ဂလာပါနောက်ဆိုညပိုင်းလေသူများတွေလောက်သလိုဟိုလားည7နာရီလားဘယ်သူတွေရှိလဲမသိဘူးဟိုနောက်တစ်ခေါက်ပစ္စည်းလာ live မှာအဲ့လိုရအောင်ကောင်းပါတယ်နော်ည7နာရီလားလေည7နာရီကျ live လုပ်မယ်ဆိုတော့မှ page မှာကြော်ညာထားလိုက်မယ်ညစဲ live မှာပြောစရာကြီးဒါပေမဲ့အစားနဲ့လူတွေက
ကိုရီလိုမဟုတ်ဘူးအဲ့ပုံမှန်အိတ်ပုံမှန်စောကြီးထားကြတယ်ဦးနဲ့ည2 နိုင်မှထားည2 နိုင်မှအိတ်တယ်မနေ့ဆိုလို့ရှိရင်ဘာမှထား10 နိုင်ခွဲဒေါ်ကြီးတီတာမင်္ဂလာပါဘာကြီးထားဖတ်ပါဒေါ်ကြီးတီတာကျွန်တော်က 1kg ကိုညီမလေး2000ကျပ်ပါဂျပန်နိုင်ငံအချုံမိုးဆက်ပါဖြူဖြူရေးတောင်းလာကတော့2000ကျပ်ပါဦးနိုင်တို့ delivery ကသူတို့ယူတဲ့ဈေးလေးတွေအလွတ်ရနေတာပေါ့နော် delivery အပ်ပေးလိုက်တဲ့ဈေးလေးတွေပါနမစန်နဲ့လဖယေဇိုင်လွန်ကဖီလိုပေးထားတယ်ဘာလို့ကျွန်တော်ကမှတာမျိုးမဲဖောက်ဘူးလားမဲဖောက်ဘူးလာကုန်ကြမဲဖောက်ဘူးကျွန်တော်ကတာမျိုးလာကုန်ကြမဲဖောက်ဘူးလို့ရှိလာကုန်ကြရေးဒါမဲဖောက်ပေးမဲ့အချုံးပုတ်ကလေးပါဒါလေးတထုပ်ပဲကြံတော့တာရှာပါရှာပါပစ္စည်းဒါ 1kg ဖြစ်ပါတယ်နော်ဒီမှာ S တစ်စိတ်လေးပါတယ်နော်အဲ့မှာတွေ့လားစီးကြိုသမားကြောက်ကတ်သမားတွေစားလို့ရပါတယ်နော်ဒီမှာဂျပန်နိုင်ငံကဂျပန်ပြည်သူတွေစားတဲ့ဂျပန်အစိုးရကတရားဝင်ထုတ်ပေးထားတဲ့အချုံမုတ်တို့ဖြစ်ပါတယ်နော် shopping center တွေမှာရောင်းတဲ့အချုံမုတ်ဖြစ်ပါတယ်တာကေတော့ပိုးက2000သူ့ပစ္စည်းတွေကလာထားတယ်ငါမှမျက်နှာအုပ်တော့နော်ဒီဘက်မှာဒီဘက်မှာဒီကနေချောင်းပြီးကြည့်မယ်နော်ဒီဘက်မှာကဓာတ်ရှိကနိုင်လို့450 gram နှစ်ထုပ်ပါတယ်ထဲမှာနှစ်ထုပ်ဆိုတာက225 gram နှစ်ထုပ်ဆို450ပေါ့နော်ဒါလေးရတဲ့ထဲမှာနှစ်ထုပ်ပါပါတယ်ဓာတ်ရှိ5မုတ်ဓာတ်ရှိ5မုတ်ကကြတော့ဘယ်လိုမျိုးတွေလဲဆိုတော့ခုနကတို့ပဇွန်တို့နော်ငါးတို့အရေတောက်ဟင်းတို့အကျော်လောတို့အတုပ်တို့အဲ့နေရာမှာအမတမလိုက်ဖက်ပါတယ်ဘာလို့ဆိုတော့သူ့ရဲ့ဓာတ်ရှိ5မုတ်ရဲ့အနံ့လေးကအထက်မှာငကြီးကြက်တိုက်နံလေးဖြစ်နေတဲ့အတွက်ကိုယ့်ရုပ်ကိုကြည့်ရည်ကျင်လို့ကြားထဲမှာတယောက်ကြားထဲမှာညံ့တယ်ဟိုဗါလဲငကြီးကြက်တိုက်နံလေးဖြစ်နေတယ်လေငကြီးကြက်တိုက်နံလေးဖြစ်နေတဲ့အတွက်ကြောင့်မို့သူ့ကိုနော်ငါးနံလေးထွက်နေတယ်မှာမွေးငါးရဲ့ထက်ကျ Oh my god အရန်ကောင်းကြာစံချက်မွေးငါးဒေါ်ကေဝင်းမြင့်အချို့က 1kg ကို2000ကျပ်တိတိပဲဖြစ်ပါတယ်ဖြူဖြူရေးအေးစုစီဂျိုပါစားလို့ရပါတယ်ညီမလေးအဲ့ဒီစီဂျိုသမားကြောက်ကသမားတွေလာဝယ်မှပို့ပြီးတော့မှကွာတီဝါတာသူတို့အဲ့ဒါသူတို့ပဲသူတို့ရဲ့ knowledge ကသူတို့ဘယ်ကနေဘယ်လိုရထားလဲမသိဘူးဦးနိုင်ရေးတဲ့အဲ့ဒီချိုးကအိမ်မှာအမေကစီဂျိုနဲ့ဘာဆိုကြောက်ကလာမသိဖြစ်နေတာတဲ့လှိုင်သာရပဲညီမလေးကြည့်နေတယ်မှာပါလားမသိဘူးဒီအဲ့ဒါစားလို့ရတာကျမတို့သိတယ်တဲ့အဲ့ဒါကြောင့်မို့ဝယ်မလို့ဆိုတော့နှစ်ထုပ်သုံးထုပ်ဝယ်သွားလေရဲ့နောက်တညအန်တီလည်းအတိုင်းပဲအဲ့တညအန်တီတော့ဘူးဒေါခင်ဝင်းသိန်းတို့လည်းအတိုင်းပဲနော်ဦးနိုင်ရဲ့ customer တွေ regular customer တွေနော်အဲ့ဒါလေးဒီမှာပြထားရနော်ပြထားတယ်တပြည့်နဲ့လူလည်းပြောင်းနေပြီအဲ့ဒါဆိုတော့ထုတ်ပို့ပေးပါလားဖြူဖြူရေးအဲ့ဒါဖုန်းနံပါတ်ရဲ့လိပ်စာအပြည့်စုံနာမည်လေးရဲ့နော် CV ကိုကြွပေးပါ CV မှာသွားမှာပေးထားပါနော်ဦးနိုင်ညကြလို့ရှိရင်အဲ့ဒါလေးအကုန်ပြန်တစ်ခုချင်းပြန်ဖွင့်တယ်ပြန်ပြီးတော့မှစာအုပ်ထဲမှာတစ်ခါပြန်မှတ်ထားခြင်းဖြစ်ပါတယ်အဲ့တော့အခုမှာတဲ့လူတွေ live မှာမှာတဲ့လူတွေဒီနေ့နဲ့စီးရင်ဝင်သွားတာပေါ့နော်ဒီနေ့က25နော်25နဲ့ date နဲ့မှာတဲ့လူဆိုရင်နောက်တကယ်လို့3လပိုင်းမှာအချုံမုတ်တမော်ကြီးဝင်လာတဲ့အခါမှာဆိုလို့ရှိရင်အရင်မှာတဲ့လူအရင်ရမှာဖြစ်ပါတယ်ဦးမိုးကအကုန်လုံးဝယ်သုံးပလိုက်ချင်တယ်မလေးတရင်တို့နေကဘာတွေဝယ်သုံးပါလဲသူမဝယ်ဘူးလားအချုံမို့နေကမဟုတ်ကောက်ကွာနော်ငါ့ဦးကြားတဲ့တည်းကသိမ့်မဟုတ်ဘူးနော်နေဦးမို့နော်ဒီနေ့ထွေးပေါ်လာဒီကထွေးပေါ်ဒီမှာဝတ်သားလေးကိုစားပြီးတော့တဲ့ငါတပြုတ်တန်းရောက်သွားသလိုပဲထွေးပေါ်လုံးဝခိုက်ပါသေးလားဒီထွေးပေါ်ဖုန်းလေးပဲစိတ်မေးလိုက်အောင်ဝတ်သားလေးရတာဘယ်လိုလဲလို့အဲ့တော့လိုချင်တဲ့လူတွေရှိသေးလားနောက် share ပေးပါအောင်နော် share ပေးပါ share ပေးပြီဆိုတဲ့လူလေးတွေကဥနိုင်ကိုချစ်တဲ့ခင်တဲ့ဆို yes လို့ရေးပေးပါ share ပေးထားတဲ့လူတွေ yes လို့ရေးပေးပါလား please support me please share ပေးထားတဲ့လူတွေဆိုလို့ရှိရင် yes လို့ရေးပေးပါ
ရေးပေးဖို့ထိတ်ဆုံးရရဒီက yes thank you ဖြူဖြူရေဟင်းအခုမရှိတော့ဘူးလားနွယ်ရေ thank you ပါညီမလေးရေဖြူဖြူရေဗာလဲအခုမရှိတော့ဘူးလားဆိုတာဘယ်အောင်မရှိတာလဲအခုလောလောဆယ်ရှိတာကညီမလေးရေဟိုပါရှိတယ်လေဘာကော်ဖီမဟုတ်ရေခရီးမရရှိတယ်ပြီးပြန်ဖြေပေးမယ်ညီမလေးရေနော်ပြီးဦးနိုင်ကို page မှာလာပြောပေးဦးနိုင်လည်းဒီမှာပြောနေတော့လေဦးနိုင်ကဒီပစ္စည်းနဲ့ပတ်သက်တာစင်းစရာနဲ့ပတ်သက်တာအမတန်မနိုင်တော့သူဈေးနှုန်းနဲ့ပတ်သက်အကုန်ဘာမှမသိတဲ့လူနော်တင်းရွယ်တဲ့ဈေးရောင်းကောင်းဟင်းချက်အချက်ကောင်းဩအဲ့လိုလည်းမဟုတ်ပါဘူးတကယ်ရင်းနဲ့ပြောတဲ့စကားကသူကလည်းမယုံမြန်ဘူးဆိုခိုင်ဝါဆိုညီမလေး thank you ပါသိန်းတောင်းခွဲစုကြီးပေါက်ပါစေအေးမော်ဘာရေးတာလဲဘာပြောတာလဲအေးမော်ဝတ်သားလေးရှိလားဝတ်သားလေးကမရှိသေးဘူးကြော်နီးပြမယ်နောက်နေ့မှရှိမှာတင်းနယ် thank you ပါညီမလေးတင်းရေဦးမို့နေကမ share သေးလား share တော့နေတယ်နေကအခါခါ share တော့ဒီမှာတက်ကြလေးအစီအစဉ်ရှိရတယ်နော်တင်းနေထွေး yes တကယ်ရေးတော့ပါအောင်ပြော go ဒေါ်ကေဝင်းကြီး share ထား yes ကျေးဇူးများတင်ပါတယ် thank you ပါဒီလမှာထွက်မယ်လာစမ်းမှာထွက်မယ်တင်းတောင်းခွဲဆိုရင်စုကုနဲ့ပါစေမမေ့နိုင်ဘူးနော်ဒေါ်တဲ့ hi လေမင်္ဂလာပါတော့ထေဝေစက်သားမုံနှစ်ထုပ်ပို့ပေးပါအမှတ်ဟုတ်ကဲ့ပြီးရင်ကူးလိုက်ပါမယ်နော်ဘလောက်ဒေါ်ထေဝေနဲ့ဘလောက်ချက်ဖို့ကောင်းလဲကျိုလိပ်စာအပြည့်စုံဖုန်းနံပါတ် complete you're very completed you're completed share ပလိုက်ပြီ thank you ပါနန္ဒရေမမို့လည်းပြောခိုင်းမမို့လည်းပြောလိုက်သူ့ဖုန်းထဲမှာ share လို့ပြောမမို့တော့ဖြိုးတော့ဖူးတဲ့မြင်းငယ်လေးအေးမော်တင်းနေတွေ့ကြွယ်တဲ့ဟုတ်တယ်သူများ share ထားတာ share တာမပေါ်ဘူးတော့တနေ့ကငါလေပြေတို့မှာတွေ့မယ်ထင်လို့သွားတာမလာလည်းမလာဘာလို့လဲနော်အပြိုကြီးဖြစ်ပြီးတော့တခါလေအိမ်ထဲမှာပုံအိမ်ထဲမှာကလာမလို့ဒေါ်ဖူး share ထားတဲ့ဦးနိုင် thank you ပါဒေါ်ဖူးရေရမ်းချစ်ပါတယ်ထွေးနစ်ကီအောင်ထွေးနစ်ကီအောင်ပါရဲ့ကျေးဇူးတင်ပါတယ်ညီမလေးဒီမှာစတော့စာလုံးနဲ့ upside down ဖြစ်နေတယ်ဒီလာဆိုရင်မင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်အားလုံးတိတ်တောင်းဝဲစုပေါက်တော့မှာနော်ဦးနိုင်ပြောထားတယ်ဟိုတနေ့ကဂါထာလေးကလည်းဖះဟိုကြီးညိုရင်းနဲ့ဟိုအဓိကတော့ဟိုတနေ့ကဦးနိုင်ဟိုဘယ်လိုခေါ်မလဲဘူးကောဝါဆိုပေါ့နော်ဦးနိုင်တော့ဒီဟာဖះတရားမလုပ်တဲ့လူတွေရောမလုပ်ဘူးတဲ့လူတွေမကြီးညိုတဲ့လူလိုခေါ်မလဲဖះတရားကိုနည်းနည်းပြင်းတဲ့လူတွေပေါ့နော်အဲ့လိုမျိုးလူတွေလည်းလှုပ်ချင်လာတဲ့စိတ်လေးပြောင်းဒါတော့နှိုးစွာပေးတဲ့သဘောပါအဲ့လိုလုံရင်းနဲ့ပဲဖះတရားလှုပ်တဲ့အကျိုးမြတ်ကဘလို့စိတ်တည်နေတယ်ဘလို့အေဂျင့်တယ်နောက်ကိုနေရထိုင်ရတာဘလို့တွေကောင်းတယ်ဆိုတာလေးကိုသိစေချင်လို့အဲ့ဒီဖះလေးလည်းရှ िख ိုးနောက်ပြီးတော့အမအိုက်ခါရာလေးဆိုတာပြောတဲ့ဟေတုပစ္စည်းလေးတစ်ပတ်ဗုဒ္ဓတန်ရေးစာပြီးတန်ရေးစာတဲ့အဲ့တစ်ပတ်အဲ့ဒါမျိုးလေးလောက်ခိုင်းတာပါနော်အဲ့ဒါလေးကိုလည်းလောက်ကြလားမသိဘူးလောက်ကြတော့ဒီသာဆိုကျေးဇူးများတင်ပါတယ်ဖြူကပါရေးတာအချုံမမရတော့ဟုတ်တယ်မရတော့ဘူးညီမလေးဒေါ်ထေဝင်း hi မေ2ဒီပြဟာလေးလိုချင်တယ်ဆိုလို့ရှိရင်တော့ညီမလေးလာခဲ့ပြီနော် CPU လာခဲ့ပြီပါအဲ့ကျန်တဲ့တစ်မျိုးနှစ်မျိုးပေါ့နော်ရိုးရပစ္စည်းလေးရှိပါတယ်မိနန်းနဲ့မင်္ဂလာပါဖြူ share ထားပြီနော်တဲ့ကျေးဇူးများတင်ပါတယ်ညီမလေးအဲ့ဒါလက်ကလည်းတစ်ဖက်ကခိုင်းထားတာမများဝိုင်းပါနော်အဲ့ live လေးကိုနားလိုက်ပါမယ် oh my god 9 နာရီကျော်သွားပြီTuesday အဲ့တော့လိုချင်ကြတဲ့နော်အားလုံးဒေါ်တွေ့ကျေးဇူးများတင်ပါတယ်လိုချင်ကြတဲ့လူတွေစောစောအုံနိုင်ပြောပြရတယ် coffee နဲ့ပတ်သက်တာcreamer နဲ့ပတ်သက်တာချက်သားမဟုတ်ဝက်သားမဟုတ်လိုချင်တဲ့လူတွေနော်လာခဲ့ပါယတိပဋ္ဌာန်းအဋ္ဌံဝင်ထားတယ်ဥနိုင်နဲ့ဟုတ်လားတာဓုညီမလေးဥနိုင်တော့
3အုပ်မြောက်ပြီးသွားဆို4အုပ်စရမှာပေါ့နော်ပထနာပါဠိပဋ္ဌာန်းကြီး9အုပ်လေညီမတို့နားမှာပဲဟွာပေါ့ညီမတို့သိမလားမသိဘူးအဲ့နေရာဟုတ်တယ်အဲ့နေရာတက်တဲ့နားလောက်ပဲနေတယ်ပဋ္ဌာန်းတွေရောင်းတဲ့ဆိုင်လေးညီမလေးပဋ္ဌာန်းစာအုပ်ကြီးအထက်မှာအဲ့လမ်းလေးလမ်းထက်မှာလက်ဖိတ်ဆိုင်လေးရှိတယ်အဲ့လမ်းလေးကရှင်တော်ဖျားနေပြီးဖြတ်ထွက်ပြီးတော့ဟိုဘက်အပေါ်မရောက်ခင်မှာညာဘက်ကိုဝင်သွားတယ်ညာဘက်ဝင်သွားပြီးတော့သူ့အစာအုပ်ကဘယ်ဘက်မှာရှိတာအဲ့ဖျားနဲ့ပတ်သက်တဲ့တရားနဲ့ပတ်သက်တဲ့စာအုပ်တွေထုတ်တဲ့ပုံနှိပ်တိုက်နေတယ်ကြည့်ရစုမေဝမ်ကျေးဇူးများတင်ပါတယ်ညီမလေးအစုံနဲ့ live လေးကိုနားပါမယ်အားလုံးကျေးဇူးများတင်ပါတယ်အားလုံးရမ်းချစ်ပါတယ်အားလုံးနော်ကျမ်းမှာချမ်းသာတဲ့ထီတွေပေါက်ကြပါစေလို့နော်ဦးနိုင်ရောင်းတဲ့ပစ္စည်းတွေဦးနိုင်ဟိုဘာပဲပြောအမြဲဆုံးအများကြီးမရပါပဲလေပျော်တယ်ရောင်းရတာလေဟုတ်တယ်ဦးနိုင်လင်းလင်းလက်ပိုက်စားသူတိတ်တိအဲ့လေအဲ့တွေဝင်သွားတဲ့နေမှာအဲ့ရွှေမင်းဝင်ရလေမအေးမိုးကဦးနိုင်ကိုအဲ့မအေးမိုးဆိုတဲ့မာကြီးကဦးနိုင်ကိုအဲ့ပထန်းစာကို9အုပ်ကိုဟိုပါပေါ့နော်ဦးနိုင်ရွတ်မယ်ဆိုတော့သွားတယ်ဦးနိုင်ကိုဟိုပါပေါ့ပေးတဲ့သဘောပေါ့လှူတဲ့သဘောပေါ့နော်ဟောဟလားအဲ့နာမှာပဲလားဟောရေစက်တွေစုံတယ်နော်ညီမလေးအဲ့ဒါသူကအဲ့ကနေဦးနိုင်ဝယ်ပေးတာဦးနိုင်သွားယူရတာသူကပတ်စံရှင်းထားလိုက်တာပေါ့နော်ဦးနိုင်လှူတဲ့သဘောဦးနိုင်အဲ့ဒါလေးပထန်းစာကိုပထန်းပရဏပါဠိပထန်းကြီးကိုစရွတ်တော့မယ်ဆိုတာနဲ့အဲ့သူ့လည်းအမြဲတမ်းပေါ့နော်ကိုလုတ်ပြူးသမျှသူလည်းထပ်တူရရှိပါစေဆိုအမြဲဆုတောင်းပါခိုင်ဝါဆိုတာ live ပုံမနာကြည့်ကြည့်မို့ပါဂေးလာအဲချဖို့ပါအဲ့ဆိုနောက်နေ့တွေ့ပါမယ်နော်โอเคရွတ်ပါတယ်ညီမလေးเนาะအဲ့ဒါရွတ်တယ်အမြဲမပြတ်ရွတ်တယ်အစတွေကပဋ္ဌာန်းတွေကတော့အမြဲတမ်းဝါသနာပါတော့အမြဲရွတ်ပါတယ်အဲ့တော့အားပေးနေကြတဲ့အားလုံးကျေးဇူးများပဲတင်ပါတယ်အဲ့တော့ယူမဲ့သူတွေအားလုံး CV လာပေးပါထွေးပေါ်တက်လာပြီထွေးပေါ်ရေးနိုင်စောကတွေ့တယ်လားထွေးပေါ်ပြောတယ်လို့ဘသားလေးကိုအရန်ကိုကောင်းတယ်လို့ထွေးပေါ်တော့ငါပြောရတယ်လို့တရုတ်တန်းရောက်တယ်လို့ပဲလို့သိလားယတိပြစ်တာတော့ခံရတယ်ညီမလေးပြစ်တာတော့လည်းခံတယ်အရှိမလည်းတော်တော်များများပေါ့နော်ခါရာရီတော့ခံခဲ့ပါတယ်တိရသမီးခါရာရီလည်းပါတယ်ဒါနပိဒီလည်းပါတယ်တော်တော်များများခါရာရီလေအဲ့အရှိမအရင်ခံပြီးတော့ပါပဲဦးနိုင်ကအရင်တော့ဆိုလို့ရှိရင်တော့ဒီပဋ္ဌာန်းကြီးစာအုပ်9ခုကိုမရုပ်ခင်တော့ဆိုလို့ရှိရင်အရှိမဒီ24ပစ္စည်းကို24ကအရင်ရွတ်တယ်နော်အေဒူဘီဇာရမာဇာဒီ24ဟေဒူဘီဇာအဲ့ဒါကို24ကအရင်ရွတ်တယ်ရွတ်ပြီးတော့မှပဋ္ဌာန်းအကျယ်ရွတ်တယ်အခုဒီပဋ္ဌာန်းအကျယ်ရွတ်တဲ့ခါကျတော့ပရဏပါဠိရွတ်တဲ့ခါကျပဋ္ဌာန်းအကျယ်ကိုခဏလေးနားထားပြီးတော့အဲ့24ပစ္စည်းကို24ကအရင်ခံနမောတသဆိုပြီးခံလိုက်ပြီးတော့မှအဲ့ပဋ္ဌာန်းပါဠိအကျမ်းကိုရွတ်ပါတယ်အဲ့ဒါမှဦးနိုင်တနားရီခွဲလောက်ကြာတော့လေဟိုလေ့ကျင့်ရလုပ်တဲ့အချိန်ဟိုဘာညာတာရခါတွေလုပ်တဲ့အချိန်နောက် live ကိုစမယ်ချင်းနည်းနည်းတော့နောက်ကျတာပေါ့နော်ပဋ္ဌာန်းရွတ်ရတဲ့ချင်းနဲ့ brief ရတဲ့ချင်းတော်ကြာတယ်အဲ့ဒါဖြူဖြူညီမလေးလိမ့်စာမှတ်ထားပါတယ်နော်အဲ့ဒါ live ကိုနားပါမယ်အားပေးနေကြတဲ့အစားတိုင်းမှာရှိတဲ့ပရိသတ်တူးချင်းစီကိုကျေးဇူးအထူးပဲတင်ရှိကြောင်းပြောကြားချင်ပါတယ်အစားစားတိုင်းအာဟာရတက်ပြေးသွားပြီးတော့ဘေးအန္တရာယ်ကင်းရှင်းတဲ့စားတော်များကိုရွေးချယ်စားတော်နိုင်ပါစေ See you bye bye